ဓမ္မမိတ်ဆွေအပေါင်းတို့ခင်ဗျာ၅ရက်တင်တဲ့ပထမနေ့ပထမပိုင်းအစီအစဉ်စတင်ရန်အတွက်တမ္မာတမ္ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပုံတော်ဂုံတော်ညံတော်တို့ကိုအာယုံပြု၍နမောတသသုံးကျင်ရွတ်စွာပူဇော်၍တရားပွဲစတင်ကြပါစို့ခင်ဗျာနမောတသဘဂဝါတော်အရဟတော်တမ္မာတမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအစီအစဉ်ရဘုရားအမြတ်ဆုံးယတနာအားပူဇော်ကြတော့ပြည့်တဲ့နောက်တရားအမြတ်ဆုံးယရနာတန်ခါအမြတ်ဆုံးယရနာတို့ဟာပူဇော်ကြတော်သောအဖြစ်ကျေးဇူးတော်ရှင်ဧကမဟာပဏိတမဟာစီဆရာတော်ဘုရားကြီးဝိပဿနာရှင်ဤတရားတော်အား၅မိနစ်ခန့်ယိုသေးစွာ나ယူပူဇော်ကြပါစို့ခင်ဗျာဒီကနေ့ဝိပဿနာအကြောင်းကောင်းကောင်းသဘောပေါက်သွားအောင်လို့ဝိပဿနာအခြေခံတရားကိုဟောရမယ်ဒီတရားထဲမှာဝိပဿနာရဲ့အခြေခံတွေကိုလွယ်လွယ်ကူကူနဲ့မှတ်သားထားရအောင်ခေါင်းစဉ်ဆောင်ပုဒ်လေးတွေပါအစီအစဉ်ထားတယ်ပထမခေါင်းစဉ်ဆောင်ပုဒ်ကဝိပဿနာညာဆိုတာဘယ်ဟာရှိ၍ဖြစ်သည်နည်းတဲ့ဝိပဿနာညာဆိုတာဟာဘယ်လိုဟာကိုရှိရသလဲအဲ့လိုအားလို့ရှိပြီးတော့ဝိပဿနာဉာဏ်ဖြစ်တယ်လေလို့ဒီမိန်းကောင်ကမေးထားတယ်။ဒီမိန်းကောင်ကအခုအပြေပေးရမယ်။သွေလနိုင်ရာငါးခန္ဓာမှာသွားရှိဖြစ်သည်။အဲ့ဒါကအပြေပဲ။သွေလနိုင်တဲ့ခန္ဓာငါးပါးကိုအမှန်တိုင်းရှိပြီးတော့ဝိပဿနာဉာဏ်ဖြစ်ပါတယ်တဲ့။တတ္တဝါရီရဲ့နာနာမှာရှိနေတဲ့လောကီယုံနာတွေကိုပါဠိလိုဥပါဒณะခန္ဓာလို့ခေါ်တယ်အဲ့ဒါကိုဗမာလိုဥပါဒณะခန္ဓာလို့ဘာသာပြန်ဆိုထားကြတယ်ဥပါဒနာကဆွဲလန်းတာခန္ဓာကတော့ယုံနာအစုဆွဲလန်းနိုင်တဲ့ယုံနာအစုတရားတွေလို့ဆိုလိုတယ်အဲ့ဒါတွေကကာမုပါဒံခေါ်တဲ့ဏာနဲ့လဲပါရာတိဆွဲလန်းနိုင်တယ်ဒိဋ္ဌိပါရံခေါ်တဲ့ဒိဋ္ဌိနဲ့လည်းပဲဖြစ်မှာပြီးဆွဲလာနိုင်တယ်။ဒီလိုတဏှာနဲ့ဒိဋ္ဌိနဲ့ဆွဲလာနိုင်တဲ့ခန္ဓာငါးပါးတရားတွေဟာဥပါဒณะခန္ဓာတွေပဲ။ဒီခန္ဓာငါးပါးတရားတွေကိုအမှန်တိုင်းသိအောင်ရှုရတယ်။အဲ့ဒါတွေကိုမရှုလို့အမှန်တိုင်းမသိရင်တဏှာနဲ့ဒိဋ္ဌိနဲ့ဆွဲလာနိုင်တယ်။ရှုလို့အမှန်တိုင်းသိသွားရင်တော့မဆွဲလာနိုင်ဘူး။မဆွဲလာခြင်းသွားတယ်ဒါကြောင့်မဆွဲလန်းနိုင်အောင်မဆွဲလန်းခြင်းအောင်လို့အဲ့ဓာတွေကိုအမှန်တိုင်းသိဖို့ရှိရတယ်။အဲ့ဓာတွေကိုအမှန်တိုင်းရှိသိပြီးတော့ဝိပဿနာဉာဏ်ဖြစ်ပါတယ်တဲ့။အဲ့ဒီခန္ဓာ၅ပါးကိုသိနာလဲအောင်လို့အစီအစဉ်ရှင်းပြီးတော့ပြောရအောင်မယ်။
ဝေလာနိုင်တဲ့ခန္ဓာ၅ပါးဆိုတာရုပ်ခန္ဓာဝေဒနာခန္ဓာမြင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ဒီ၅ပါးပဲအခုလူတွေအများအပြားတွေ့နေကြရတဲ့တရားတွေပါပဲတခြားသွားပြီးတော့ခက်ခက်ခဲခဲရှားယူရမယ့်တရားတွေမဟုတ်ပါဘူးပုဂ္ဂိုလ်တွေမှာသင်္ခါရတွေ့နေရတာတွေပါပဲဘယ်လိုလဲဆိုရင်မြင်တဲ့အခါမှာမြင်ရတာသင်္ခါရတွေ့ရတယ်ကြားတဲ့အခါမှာကြားရတာတွေ့ရတယ်အနားနာတဲ့အခါမှာနားရတာတွေ့ရတယ်အရာတာကိုစားသီးတဲ့အခါမှာအဲ့ဒီသိရတာတွေ့ရတယ်ဘဝတွေ့တဲ့အခါမှာဒုတိယကတွေ့ရတယ်။ဒီကုစင်းသာကြံသိနေတဲ့အခါမှာကြံသိရတာတွေ့ရတယ်။လက်ခြေကွေးတာလေးအစားပြီးပုံစံထုတ်ပြောမယ်။ကွေးတဲ့အခါဘာတွေဖြစ်သလဲ။ကွေးမယ်လို့ကြံတဲ့စိတ်လေးကစပြီးဖြစ်လာတယ်။ပြီးတော့မှကွေးတဲ့ရုပ်ကလေးတွေရွေ့ချင်းတွေ့ချင်းဖြစ်လာတယ်။ဒီလိုဖြစ်လာရမှာကွေးမယ်ကြံတဲ့စိတ်ကလေးတဲ့ဘာလို့ပါတယ်လဲဆိုရင်ငန်းခန္ဓာ၄ပါးပါတယ်တွေ့တယ်ဆိုတော့လုံချားမှုထဲမှာတော့ယုတ်တရားကြီးပဲသူကတော့ယုတ်ခန္ဓာတက်တက်ပါပဲအဲဒီတော့တွေ့ခြင်းနာနဲ့တွေ့တာဒီနှစ်ခုပေါင်းလိုက်ရင်ခန္ဓာ၅ပါးပဲဒါကြောင့်လက်ကလေးတွေ့ထဲမှာခန္ဓာ၅ပါးပါနေတယ်ရွေ့ရွေ့လိုက်ရင်ခန္ဓာ၅ပါးပဲနောက်ပြေးရွေ့လိုက်ရင်လည်းခန္ဓာ၅ပါးပဲဒီတိုင်းဒီတိုင်းခန္ဓာ၅ပါးတွေကြီးအစဉ်စဉ်ဖြစ်နေတယ်။အဲ့ဒါတွေကိုမမကံကမရှိဘူးလို့မမကံကမတည်ဘူးဆိုရင်ဘယ်လိုထင်သွားသလဲဆိုတော့ကိုယ်မဲ့ကြံတာလဲငါပဲလက်ကိုကွေးလိုက်တာလဲငါပဲလို့ဒီလိုထင်နေကြတယ်မဟုတ်လား။ဒီငါဟာရှိရလဲရှိနေတယ်။အခုလဲရှိနေတယ်။နောက်လဲရှိဦးမယ်။အစဉ်ထားလားရှိနေတယ်လို့ဒါလည်းသင်နေပါတယ်အဲ့ဒါကိုနိစ္စပညာလို့ခေါ်တယ်အဲ့ဒါဟာမမြင်တဲ့တရားကိုမြင်တယ်လို့ဆွဲလာတာပဲပုဂ္ဂိုလ်သားတစ်ပါးငါကောင်မဟုတ်တဲ့သဘောတရားကိုငါကောင်တရားကောင်နေနဲ့ဆွဲလာတာပဲဒီထဲမှာကိုယ်သဘောကျကိုယ်လည်းရဆန်းလည်းရတဲ့အတွက်အဲ့ဒီကိုယ်လည်းရဆန်းလည်းရတာကိုပဲကောင်းတယ်လို့လည်းထင်သွားတာသေးတယ်အဲ့ဒါဟာဆန်းပါလို့ထင်တာပါပဲဒါပါပဲသာဓုသာဓုသာဓုအစီအစဉ်ရဝိသုဒ္ဓိမေဓမ္မလံဝိပဿနာသင်တန်းဥဆောင်နာယကဆရာဒေါက်တာဦးစိုးလင်ကသမာဓိဋ္ဌိဒီပနီနဲ့အာနာပါနဒီပနီတရားကောင်းစဉ်ဖြင့်ဟောကြားပေးပါရန်ရိုသေစွာပန်ကြားပါရခင်ဗျာနေ့18ရက်17လ2018နော်ဒီကရေဘက်ကလည်းလယ်ရီဆရာတော်ဘုရားရဲ့ဒီတမ္မာဒိဋ္ဌိဆိုတဲ့အမှန်ကန်တဲ့အမြင်တခုပေါ့ဒါလေးကိုအရှင်းနဲ့တင်ပြခဲ့တယ်ပေါ့နော်ဒါပေမဲ့ပြီးတော့မပြီးခဲ့ဘူးဒါပေမဲ့စာပေလိုရဘုဒ္ဓတရားလည်းဖြစ်အောင်လယ်ရီဆရာတော်ဘုရားကြီးကိုလည်းကြီးညိုတရားပွားရအောင်ပေါ့ဘုဒ္ဓတရားလည်းရှိရမယ်ပေါ့ကုသိုလ်လည်းဖြစ်ရမယ်ဉာဏ်လည်းဖြစ်ရမယ်ပေါ့နော်အဲ့တည်းဒါရှင်နဲ့တင်ပြခဲ့ပြီဖြစ်ပါလေအမှန်ကအချင်းချင်းလိုက်ရင်တော့တမ္မာစွာကောင်းစွာပေါ့ဒိဋ္ဌိရတော့အမြင်ပဲကောင်းစွာမြင်ရမယ်ဆိုတာမှန်ကန်တဲ့အမြင်တစ်ခုပေါ့နော်အင်္ဂလိပ်လိုဆိုရယ် right view ပေါ့အဲ့တော့မှန်ကန်တဲ့မြင်တမ္မာဒိဋ္ဌိဆိုတာပါလေဒါမြတ်စွာဘုရားဟောကြားခဲ့တာပေါ့အများအဖြစ်လည်းမြတ်စွာဘုရားလက်ထက်မှာမြတ်စွာဘုရားကိုတွေ့အဲ့လိုတွေမေးတတ်တယ်ရှင်ဘုရားပြောနေတာမှန်ကန်တဲ့မြင်မှန်ကန်တဲ့မြင်တမ္မာဒိဋ္ဌိတမ္မာဒိဋ္ဌိဆိုတာပါလေဘုရားဒါပေမဲ့ကျွန်တော်တို့ကဒါတွေမေးရမှာဟုတ်လားကျွန်တော်ကအဲ့လိုလည်းမကျွန်တော်ကမေးတတ်တဲ့အစင်တစ်ခုကိုမရောက်တာကျွန်တော်တို့အစင်တန်းဟိုဘလောက်နိုင်တယ်ပေါ့ဒါရဲဝင်ရင်ဆိုင်ရမှာပေါ့နိုင်ငံတကာမှာလည်းကျွန်တော်နိုင်ငံဘလောက်အစင်နိုင်တယ်အာဆီယံမှာလည်းဘလောက်အစင်နိုင်အဲ့လိုသိရသူကအဲ့လိုလည်းမသိကျွန်တော်တို့ကကိုယ်အစင်လည်းပဲဘလောက်ရှိမှလည်းနိုင်ငံတစ်ခုအနေနဲ့ခြုံကျင်းလူကြီးအများကြီးတားကြီး
စိတ်ထဲမှာထင်းထင်းရှားရှားကြီးတော့ပေါ်မနေဘူးအဲ့ဒီတည်းကျွန်တော်ဒါလောကီလောကုတ်အတူတူပြောတာအဲ့ဒါကလောဖြစ်နေနေရမှာအနည်းရမှာလေကိုရောက်နေလို့အကုန်စဉ်းစားပုံနဲ့အဲ့ဒီတိုင်းနေဖြစ်အဲ့တော့အခုကျွန်တော်တို့ရဲ့ဒီဉာဏ်ဆိုတာလည်းပဲအတူတူပဲဉာဏ်ကောင်းတယ်ဆိုတာလောကီဉာဏ်လည်းကောင်းလို့လောကုတ္တဉာဏ်လည်းကောင်းတာပဲသူကလောကီဉာဏ်ကောင်းလောကုတ္တဉာဏ်မကောင်းဘူးဆိုတာမရှိဘူးဉာဏ်ဆိုတာဒါဆိုတာထည့်ရင်အကုန်ထက်တာပဲဘာလိလိထက်တာလဲတရားလိမအသားလိမထက်တယ်ဘာထက်တယ်အဲ့လိုတတ်တတ်မရှိဘူးအဲ့တော့ဒီမှန်ကန်တဲ့အမြင်ဆိုတာကကျွန်တော်ဘာလဲဆိုတာမမေးတတ်တခုကိုမေးပါဆိုဘာမေးရမှန်းကိုမသိဘူးဘာမေးရမှန်းကိုမသိရဆိုတာကအဲ့ဘာမှမမေးတတ်တဲ့အစဉ်တစ်ခုရှောင်းနေအကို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 ချမ်းလက်ရှိပါမှာဖြစ်ပါတယ်ကြိုးစားမယ်ဆိုတာပြောနေတာသူကကျွန်တော်ကြိုးစားအထုံးကိုတအားနေပါတယ်အဲ့တော့မှန်ကန်တဲ့အမြင်မှန်ကန်တဲ့အမြင်ဆိုတာဒီစာအုပ်မှာပထမဆုံးစဖွင့်လိုက်တာတော့အဓိကတော့ကံနဲ့ကံရဲ့အကျိုးပဲကံနဲ့ကံရဲ့အကျိုးကိုကျွန်တော်တို့မှန်မှန်ကန်ကန်လက်မခံနိုင်သေး၍မှန်ကန်တဲ့အမြင်တစ်ခုကမရပါဘူးတော့ကံနဲ့ကံရဲ့အကျိုးဆိုရမှန်ကန်တဲ့အမြင်တစ်ခုကိုရရင် foundation တကူရှင်အလိုလိုဖြစ်တာဆိုတာကစာလိုဖြစ်နေလို့အတွေးခေါ်ယူစမတားမြင်ပါတယ်ကျွန်တော်တို့ကစက်တူရဲ့နှုတ်တိုက်သဘောတွေဖြစ်နေကြတယ်ဉာဏ်တစ်ခုမဖြစ်ခဲ့တာအဲ့တော့ကံနဲ့ကံရဲ့အကျိုးဆိုတာဇာဝနာဝဖြစ်တော့အဲ့စလုံးလိုပဲအကြံမြင်သိနေတာတကယ်လက်တွေ့လောက်ရက်တင်ပါဆရာကျွန်တော်ကတကယ်လက်တွေ့လောရက်ကိုလိုချင်တာဟုတ်မြတ်စွာဘုရားဓမ္မကိုသိတာဆိုဘဝထဲမှာတကယ်မြင်မှလက်တွေ့ထဲမှာတကယ်မြင်နိုင်မှဒါမြတ်စွာဘုရားသာသနာနဲ့ကြုံရကြုံနဲ့တယ်လို့ဘာလို့အမျိုးမျိုးတွေဘလို့ပဲပြောပြောတကယ်လက်တွေ့ဘဝထဲကိုကျွန်တော်တို့မရောက်နိုင်သေးဘူးဒါတွေကစကလုံးပဲဖြစ်နေတာပဲအဲ့တော့ကံနဲ့ကံရဲ့အကျိုးကိုကျွန်တော်ဗုဒ္ဓဘာသာတကယ်ယုံလားဆိုတာဗုဒ္ဓဘာသာတကယ်ယုံလားဆိုတာနာမည်ဖြစ်နေမှတကယ်ယုံမှဗုဒ္ဓဘာသာဖြစ်သွားတာဗုဒ္ဓဘာသာဆိုရင်ကံကံရဲ့အကျိုးကိုယုံရမယ်ဆိုတော့အဲအတ္တပဲကံနဲ့ကံရဲ့အကျိုးကိုယုံလိုက်တာနဲ့နာမည်တက်เสียမလို့တော့ဗုဒ္ဓဘာသာတက်တာဘာတက်တာတက်ချင်တာပြဿနာမရှိဘူးကံနဲ့ကံရဲ့အကျိုးကိုယုံဖို့ပဲရှိတယ်အဲ့ကံနဲ့ကံရဲ့အကျိုးကိုယုံရင်လေးပဲတည်းကဘာတက်တာရတယ်တက်ချင်တဲ့နာမည်တစ်ခုတက်ရတယ်ဟုတ်ကဗုဒ္ဓဘာသာတက်နာမည်တက်ပြီးတော့ကံနဲ့ကံရဲ့အကျိုးကြလဲကောင်းကောင်းမယုံဘူးဆိုတော့အဲ့ဒါပြဿနာဖြစ်နေကျွန်တော်တို့ရဲ့ခါကဟိုအကာပဲဖြစ်တယ်အနှစ်မပါဘူးနာမည်အကာခံပဲအားလုံးကအဲ့လိုဖြစ်တယ်လို့ကျွန်တော်တို့လူတွေလည်းညံ့တယ်နိုင်ငံလည်းညံ့တယ်ပေါ့ဒါအဲ့တော့ကံနဲ့ကံရဲ့အကျိုးဆိုတာဘာလဲဆိုတာလက်တွေ့ကြကြစင်တော့တာဝန်ယူမှုတာဝန်ခံမှုပဲ responsibility အပြည့်ယူရမယ်အခုကနေရာတကမှာဒီ responsibility ဆိုတာဝန်ယူမှုကိုမယူရရအဲ့ဒါအကုန်လုံးပြဿနာတွေဖြစ်တယ်ပြဿနာကြီးဖြစ်တဲ့သူမိမိကိုယ်တိုင်လည်းပြဿနာပဲပြဿနာကောင်ကြီးပဲမသိရင်ပြဿနာကောင်ပဲဒုက္ခကောင်ပြဿနာကောင်ဟဲ့အဲ့ဟိုမခုတ်ကူဆရာတော်ဖရာကြီးတော့သွားတရိယဆရာတော်ရဲ့အနေစာကောင်တွေဒုက္ခကောင်တွေအဲ့လိုပြောတယ်သိတ်လဲကျွန်တော်ကနားမလဲနားမလဲဆိုတာဒီလိုပဲပြောတော့စိတ်ထဲကမပေါ်ဘူးလေကိုယ့်ကိုယ်ကိုဘယ်လိုကအနေစာကောင်ဒုက္ခကောင်ကြီးလို့ဘယ်လိုထင်မလဲဟုတ်လားကျွန်တော်တို့ကခုကြမှာကိုယ်လည်းဒါတွေသဘောပေါက်လာ responsibility ကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့ဉာဏ်တစ်ခုမရှိတာကအဲပြဿနာကောင်ဖြစ်တာပဲတာဝန်ယူမှုတာဝန်ခံမှုမရှိဘူး respond အဲ့တော့ကံနဲ့ကံရဲ့အကျိုးဆိုတာကတကယ်လက်တွေ့မှာတော့ responsibility အပြည့်ယူသွားကိုကောင်းတာလို့ရင်ကိုကောင်းတာဖြစ်တယ်ကိုမကောင်းတာလို့ရင်ကိုမကောင်းတာဖြစ်တယ်ကိုတာဝန်ကိုအပြည့်ယူတယ်တာဝန်ခံတယ်အဲ့တော့ကိုမကောင်းတာဖြစ်နေပေးကြတယ်ကိုမကောင်းတာလို့လို့ပဲဘုရုကြောင့်မဟုတ်ဘူးကိုတာဝန်ယူလိုက်ကိုတာဝန်ခံလိုက်ကျွန်တော်တာဝန်လည်းမယူရတာဝန်လည်းမခံရဘူးတာဝန်ယူခြင်းနဲ့စိတ်နဲ့မရှိဘူးဆိုတော့ကံကံဤကျိုးယုံနေဆိုတာကျွန်တော်ကတန်တရားဖြစ်ဖွယ်ပဲတကယ်ယုံရလားဆိုတာနော်ဒါကံနဲ့ကံဤကျိုးကိုအဲ့လိုနားလည်ရမှဖြစ်ပါတယ်ကျွန်တော်ကကောင်းတာလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်မကောင်းတာဖြစ်တယ်အဲ့ဒါပါစပ်ပြောပဲတကယ်လက်တွေ့လုံရမှအဲ့ရတယ်ကျွန်တော်မတွေ့ရဒါတကယ်လုံးကြည့်အလုပ်တစ်ခုကိုကျွန်တော်တကယ်လုတ်ကြည့်လေတကယ်ဒါတွေကကျွန်တော်တို့ဘာတွေလိုအပ်နေဆိုပြီးပြီးပြင်းပြင်းပြင်းလေနှမိုးရှင်ဘာလိုအပ်မှန်းကိုပြီးပြီးပြင်းပြင်းမတွေ့ဘူးကျွန်တော်ပြောတာ
တရားလည်းတကယ်လို့ကြည့်လိုအပ်တာတွေ့လိမ့်မယ်အလုပ်တည်းလည်းတကယ်လို့ကြည့်တကယ်လို့မှတကယ်လိုအပ်တာတွေတွေ့လာတာတကယ်မလို့တော့ဘယ်လိုဘာနဲ့တူလဲဆိုတော့ထိုင်းနေရင်ကောင်းတာထတော့မှဂျူပန်သေးတယ်တကယ်လို့လို့ကြည့်မှကိုဘာလို့ရဲဆိုတာသိတယ်လိုအပ်ဖြစ်ဘူးအမှားတာပြင်ပေါ့ဒီလိုသွားလေအဲကျွန်တော်တို့ကတတ္တိမရှိဘူး challenge ပြန်မှားရင်ပြင်ရမှာပေါ့ဟုတ်လားအခုဂျူမန်သေးရင်ကောင်းအောင်မလို့လုပ်မလဲစဉ်းစားမှာပေါ့အခုကကောင်းတယ်လို့လို့ဘာလို့လို့နဲ့ထိုင်းနေရင်ထလည်းမထဘူးအဲ့တော့မလုတော့လေတော်တယ်လို့လို့တက်တယ်လို့နဲ့အမှန်တော့ဘာမှမလုလုလဲလို့ပြဿနာတက်ရောအဲဆိုတော့အဲ့လိုတွေကျွန်တော်တို့ရင်ဆိုင်ရမှာကံကံအကျိုးဆိုပါဇက်ပြောမဟုတ်ပါဘူးတကယ်လက်တွေ့လို့ကြည့်ပါလက်ပြောကျင်တာအခုကကံကံအကျိုးကအနောက်တိုင်းကကောင်းနေတကယ်လုံနေကံကံအကျိုးဆိုတာသူကဟိုပါဇက်သူယုံကြည်မှုတစ်ခုသာရှိရင်ရှိမယ်နာမကံရှိရင်ရှိမယ်တကယ်လက်တွေ့မှာတော့လုတကယ်လုရမှာကျွန်တော်တို့လုကြည့်မှရင်ပြန်နော်ဒီလိုသွားနေတာဖြစ်ပါတယ်ဒါကြောင့်မလို့မှန်ကန်တဲ့အမြင်ကံကံဤအကျိုးစွာဒါမှန်ကန်တဲ့အမြင်တစ်ခုပါအဲဒီတော့ဒါလေးကိုနည်းနည်းပြောပြပါမယ်ကျွန်တော်ဒီလိုလားထောင်နေပြီးသွားမှာပဲဒါပေမဲ့ဒီဆရာပြောတာကကံကံဤအကျိုး responsibility တာဝန်ယူမှုတာဝန်ခံမှုကိုခေါင်းစဉ်တစ်ခုတက်ပြီးရေးရမှာဖြစ်ပါတယ် training ဆိုတာကျွန်တော်အခုက training နေကျွန်တော်ပေးတော့ကံကံဤအကျိုးရေးပါ training မှာအဲ့လိုပြမလဲကံကံအကျိုး A4 နဲ့မျက်နှာရေးရေးကြတော့မှာကျွန်တော်မကော့ကိုညှစ်ထုတ်ရမှာလေဒီလိုထိုင်နားထောင်ပြီးတော့ဒီလိုထပ်ပြန်တောင်းတော့မရဘူး training ကဒါမှသူအားထုတ်ပြီဒီကံကံအကျိုးနဲ့ပတ်သက်ပြီးစဉ်းစားပြီဟုတ်လားအဲ့တော့မှအဲ့လိုလက်တွေ့တော့နောက်တခါဆိုရင် live map ပြီးဆရာပြောလို့ရှိရင်အမအခုရောကိုကတော်တယ်လို့တက်တယ်လို့လည်းကျွန်တော်ကပြီးတော့ပြီးသွားစိတ်ထဲမှာနက်နက်နဲ့နဲ့မကြံရစ်ခဲ့ဘူးဒါလေးတွေကိုလည်းတရားမထင်ငယ်ကလေးသူကစာဥတွေဖတ်ပြီးမှတကယ်ဟာတွေစကလုံးတွေပေါ့နော်အဲဒါတွေမှသဘောကျတာကျွန်တော်မှန်ကန်တဲ့အမြင်တစ်ခုဆိုတာဒါပြောတာအဲတော့ကာယကံဝစီကံမနောကံကာယဒုစိတ်အထူးပြောနေတာမဟုတ်သူများတက်တက်သူများဥစ္စာကိုတဲ့သူများတမဲဆော့ကတဲ့ဝစီဒုစိတ်လိမ့်လဲပြောတယ်ဒီကျန်းတဲ့နဲ့စကားတွေပြောတယ်ဂုံးတဲ့စကားပြောတယ်အရေးမြဖတ်မြတမဖလာပါအကျိုးမရှိတဲ့စကားတွေပြောတယ်ဟာမနောဒုစိတ်သုံးပါရှိတယ်အပိစ္ဆာသူများဥစ္စာကိုမတရားလိုချင်တယ်လောဘလောဘနဲ့သွားတယ်အပိစ္ဆာပြာပါရပြာပါရဆိုသူများကိုပျက်စူးဘက်ကိုပျက်စီးစေချင်တယ်ဒေါသနဲ့သွားတယ်နံပါတ်3မှာမိစ္ဆာဒိဋ္ဌိဆိုပါတယ်ဒီမိစ္ဆာဒိဋ္ဌိဆိုကံကံရဲ့အကျိုးမယုံတာကိုမိစ္ဆာဒိဋ္ဌိလို့ခေါ်တယ်ဒီမနောဒုစိတ်ကမှာအဲ့တော့လောဘဒေါသဒီမနောမှာအပိစ္ဆာသူများပျက်စီးလိုချင်တာလောဘသူတစ်ပါးတွေကိုဖြည့်ဆည်းခြင်းနဲ့ဒေါသကံကံအကျိုးမယုံနာမောဟပဲမှတ်ထားအောင်ဒီနေ့ကံကံအကျိုးမယုံနာဆိုတာမောဟပဲမှန်ကန်တဲ့အမြင်တခုမဟုတ်ဘူးလောဘဒေါသမောဟမှန်ကန်တဲ့အမြင်ဆိုတာအမောဟဖြစ်သွားပြီမှန်ကန်တဲ့အမြင်တခုရသွားပြီအဲ့တော့ပြောချင်တာကတမှုရိနယ်လို့ပြောပြောသီလနယ်လို့ပြောပြောဒီမှန်ကန်တဲ့အမြင်တခုကကံနဲ့ကံရဲ့အကျိုးတောင်းဝင်ယူမှုတောင်းဝင်ခံမှုအပြည့်ယူထားတယ်ကျွန်တော်ကောင်းတာလည်းကောင်းတာဖြစ်တယ်မကောင်းတာလည်းမကောင်းတာဖြစ်တယ်မကောင်းတာသူ့ကြောင့်မဟုတ်ဘူးကိုတောင်းဝင်ထူယူထားဒါကိုကျွန်တော်တို့လက်ခံနိုင်ရမှာဖြစ်ပါတယ်နော်လက်ခံနိုင်ရမှာဒါတွေလည်းအများကြီးပြောပြီးသားပါဟုတ်ပြီဒါသမုဒိနဲ့မှာပန်ကန်တဲ့အမြင်တစ်ခုပဲကံကံရဲ့အကျိုးကိုယုံကြည်တယ်ဆိုတော့လက်ခံသွားတာဟုတ်ရဲရဲရင်းရင်းလက်ခံမှာဖြစ်ပါတယ်နမဒုတိယဖြစ်ပရမတ်နဲ့တမာရိနဲ့မှာပရမတ်နဲ့မှာအကံကံအကျိုးဆိုတာကကောင်းတာလည်းကောင်းတာဖြစ်တယ်ဆိုတာသမှုရိနဲ့ကတော့ပုဂ္ဂိုလ်တ attva သီလနဲ့ပရမတ်နဲ့မှာကံကံအကျိုးဆိုတာကံကစေနံဘိက္ခေကံမဝရမိစေနံဖြစ်သွားပြီကံအကျိုးကယုံနံနေဖြစ်ပြီအဲ့တော့ကောင်းတာလည်းကောင်းတာဖြစ်တယ်ဆိုတာကောင်းတဲ့စေနံနဲ့လှုပ်လှုပ်ရှင်ဟိုဘက်ကကောင်းတဲ့ယုံနံနေပေါ်သွားတာပဲမကောင်းတဲ့စေနာနဲ့လည်းမကောင်းတဲ့ယုံနဲ့နေဖြစ်ပြီဒါပရမတ်နဲ့ဖြစ်သွားယုံနဲ့နဲ့စေနာအဲ့တော့စာပေမှာပြုလုပ်သူလည်းမရှိဘူးခံစားသူလည်းမရှိဘူးပြုလုပ်သူဆိုတာပုဂ္ဂိုလ်တ attva စေနာပုဂ္ဂိုလ်တ attva ပေါ့ဒီစေနာကြောင့်စေနာတော့ခိုင်းတာပဲလှုပ်တာတော့နာယုတ်ကလှုပ်တာပဲဟုတ်လားသူဆရာပြောချင်တယ်ဆိုပါဇက်ကလှုပ်နေနာယုတ်ဒီပါဇက်ကလှုပ်ဖို့ကစေနာတိုက်တော့တယ်စေနာနာယုတ်ကိုခိုင်းတာဒီလိုနားလဲရပါဘုရားရှိခိုးဥချလိုက်တယ်ဆိုတော့ဥချလာရရုံနဲ့နာလှုပ်တာတွေတိုးတာတွေတွန်းတာတွေထိတာတွေအဲ့လိုဥချအောင်တိုက်တွန်းတာပေါ့စေနာ
ဘာမှတိတ်ခတ်တာမဟုတ်ဘူးဒီယုံနယ်ကိုကျွန်တော်တကယ်မမြင်လို့ပြုလို့တူမယ်ခံစားသူကောင်းတာလည်းကောင်းတာခံစားခံစားတာပုံကိုခံစားတာမဟုတ်ဝေဒနာခံစားတာပြုလို့သူမရှိဘူးခံစားသူမရှိဘူးခံစားတာလည်းဝေဒနာပဲခံစားတာပုံကိုနေနဲ့ခံစားတာမဟုတ်ဘူးဆိုတော့ဒါမှန်ကန်တဲ့အမြင်တစ်ခုပဲကံကံရဲ့အကျိုးပေါ်မှာပဲမှန်ကန်တဲ့အမြင်တစ်ခုယုံနယ်နဲ့ရောက်ပါကောင်းတာလည်းကောင်းတာဖြစ်တယ်မကောင်းတာလည်းမကောင်းတာဖြစ်တယ်ဒါပရမတ်နဲ့မှယုတ်တည်နံနေပဲရှိတယ်ပြုလို့သူခံစားသူဆိုတာမရှိဘူးလွန့်လွဲပါတယ်ဒါဒီအတိုင်းသွားရမှာဒီလမ်းကြောင်းပဲအဲ့တော့သစ္စာနဲ့ရောက်ပြီသစ္စာနဲ့ရောက်ပြီရောက်တော့ဒီစေနာလေးလည်းဖြစ်ပြီးပြက်တာပဲယုံနယ်နဲ့လည်းဖြစ်ပြီးပြက်တာဝေနာလည်းဖြစ်ပြီးပြက်တာပဲအားလုံးကဖြစ်ပြီးပြက်နေတဲ့အတွက်ဆင်းရဲတဲ့ဒုက္ခသစ္စာပဲဒါမှန်ကန်တဲ့အမြင်ပဲကျွန်တော်တို့ဒီလိုနားလည်ရမှာဖြစ်ပါတယ်ဒီမှန်ကန်တဲ့အမြင်တခုပါနော်အဲ့တော့ကံကံဤအကျိုးလေးပေါ်မှာမူတည်ပြီးတော့ဒါနယ်သုံးနယ်လေးနဲ့ကျွန်တော်တို့မှန်ကန်တဲ့အမြင်တခုကိုဒီလိုစဉ်းစားရမှာဖြစ်ပါတယ်ဒါလက်တွေ့ကြကြပါစာပေလိုကတော့ဆရာတော်ကြီးဖွင့်တဲ့ဟာကိုကျွန်တော်မမေ့နိုင်ပါဘူးအသေးစိတ်တွေဒါပေမဲ့ကျွန်တော်တို့နားလည်လက်ခံရမှာကံကံဤအကျိုးဆိုတော့မှန်ကန်တဲ့အမြင်တခုကဒီကာယဒုစိတ်ဝစီဒုစိတ်မနောဒုစိတ်ဒီမနောဒုစိတ်ထဲမှာရှိနေပါတယ်အဲ့ဒါဘယ်လောဘဒေါသမောဟကံကံဤအကျိုးကိုလက်ခံနိုင်တာကမောဟပဲကံကံဤအကျိုးတကယ်လက်ခံနိုင်တာအာမောဟသီလနဲ့မှာဒါပေမဲ့ပရမတ်နဲ့မှာတော့ယုံနိုင်နေနဲ့သွားမှာဖြစ်ပါတယ်သစ္စာနဲ့မှာတော့ဒုက္ခသစ္စာတစ်ခုအနေနဲ့မြင်ရမှာနော်ဒီလိုသွားတာဖြစ်ပါတယ်အဲ့တော့ဒါကမှန်ကန်တဲ့အမြင်တစ်ခုပါအဲ့တော့ဒီမှန်ကန်တဲ့အမြင်တစ်ခုဆရာတော်ကြီးကဒါပထမဆုံးကံကံဤအကျိုးကိုရှင်းပြခြင်းဖြစ်တယ်ဒုတိယအတ္တတ္တိဒီယုတ်တင်နဲ့ဒီလိုအကြောင်းအကျိုးဆက်နွယ်မှုတွေကိုကျွန်တော်တို့မသိလို့တာဒီယုတ်တင်နဲ့ခုနကခန္ဓာ၅ပါးယုတ်နဲ့နှစ်ပါးမာသီဆရာတော်ဖေဒါတွေပဲဟောတာပါပဲအားလုံးကဒါတွေကိုငါလို့ယူလိုက်တယ်ပုဂ္ဂိုလ်တ attva ငါလို့ယူလိုက်တယ်ဒါမှန်ကန်တဲ့အမြင်တစ်ခုမဟုတ်ဘူးတကယ်အရှိတရားတွေကမှန်ကန်တဲ့အမြင်တစ်ခုကယုတ်နဲ့နာမည်ရှိတယ်ယုတ်နဲ့နာဆိုတာကအလွန်ကြီးကျယ်ပါတယ်ကျွန်တော်တို့ကကြီးကျယ်မှမသိလို့ပါဘာဖြစ်လို့လဲမြတ်စွာဘုရားပြေမဒီလောကကြီးတစ်ခုလုံးမှာမတိတက်တဲ့သဘောနဲ့တိတက်တဲ့သဘောဆိုတာဒီနှစ်ခုပဲရှိတယ်ဆိုတာအဲ့လိုညာထဲမှာပေါ်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ပါဘူးလောကကြီးတစ်ခုလုံးမှာနှစ်ခုပဲရှိတယ်ဆိုတဲ့ကိစ္စဒါအဖြေထုတ်လိုက်တာအဖြေထွက်ပြီးသားဖြစ်နေကျွန်တော်ကယုံနဲ့နံဆိုတာအဖြေဖြစ်နေပြီအများကြီးလေ့လာရပါတယ်ဒါကကျွန်တော်တို့ရဲ့ညာထဲမှာပေါ်လွင်မနေလို့ပါဒါကျွန်တော်ဆိုအရင်တော့အများတန်းပြောတယ်ကပ္ပဒါလက်တွေ့ကြကြကပ္ပမှာတန်းမ9000ကျော်ရှိရမှန်းနဲ့မတူဘူးတောင်းနေတော့ဘလို့မှမတူဘူး individual difference ရှိတယ်ဒါပေမဲ့ဒီ structure ရှုတော့ငါမကျင့်မတူခေါင်းကိုခြေလက်ရှုတော့ငါတည်ရဒါကျွန်တော်ကလူတွေနားလည်အောင် structure လို့ပြောလိုက်တာဒါမှဒါပေမဲ့ function အလုပ်သဘောကျင့်ဒီခေါင်းကိုခြေလက်ဆိုတဲ့ဟာဘာပဲလုပ်တယ်ဆိုမြင်ကြနန်စာထိတွေ့ဆိုအလုတ်ချောင်မျိုးပဲလုပ်နေတယ်ဖန်ရှင်ကကြည့်ရင်အဲ့တော့ဘုရုသွားကြည့်မြင်ကြနန်စာထိတွေ့ဆိုတန်းပေါင်း9000ကျော်ဘယ်လောက်ပဲရတော့6မျိုးပဲရတော့မြင်ကြနန်စာထိတွေ့ဆိုတော့သူကဒီလိုသွားရတာဟုတ်လားဉာဏ်တစ်ခုဖြစ်တယ်ဆိုတာကအလကားတော့ဖြစ်တာမဟုတ်ဘူးကျွန်တော်ကယုံတဲ့နန်နဲ့ရှိတယ်ဆိုတော့ကိုယ်အဖြေကြီးဖြစ်နေတာပေါ့ဟုတ်လားဘလို့ဒီယုံတဲ့ကိုဘလို့ရောက်သွားမှလည်းမသိဘူးကျွန်တော်တို့အဲ့တော့မြင်ကြနံစာထိတို့ကိုပြန်ကြည့်လို့ရှင်လည်းမြတ်စွာဘုရားပွင့်မှာသိတာမြင်တာလဲမျက်စိနဲ့အစင်းရယုတ်မျက်စိနဲ့အစင်းယုတ်တစ်ခုတိုက်လို့မြင်စိတ်ပေါ်တာနံကြားရင်လဲအတန်နဲ့နားနဲ့တိုက်လို့ကြားစိတ်ပေါ်တာနံဆိုပြီးတော့မြင်ကြနံစာထိတွင်မှာယုတ်နဲ့နံအကြောင်းနဲ့အကျိုးဆိုပြီးတော့ဒီယုတ်နဲ့အကြောင်းအကျိုးဒါပဲရှိရ30ပုံလုံးဆိုတာဒီလို conclusion ဆွဲရတာကျွန်တော်တို့အခုကယုတ်နဲ့နံပဲရှိတယ်ဆိုတာကိုဉဏ်ထဲမှာပေါ်လွင်မှမနေတာကျွန်တော်တို့ကဟုတ်လားဉာဏ်ထဲမှာတကယ်ပေါ်လွင်မနေဘူးဘာဖြစ်လို့လဲမြင်မျက်စိနဲ့ဆင်းတဲ့တိုက်လို့ယုံနဲ့ပေါ်တယ်လို့ကျွန်တော်ကသိမှမသိတာကိုယ်စိတ်ထဲမှာဒါကြီးကတကယ်ထင်ထင်ရှားရှားမြင်မနေဘူးမြင်မနေတဲ့အတွက်ဉာဏ်ထဲမှာလည်းပေါ်မနေဘူးစားလို့သိရင်တော့သိနေတာပေါ့တရားကအဝေးကြီးရှိတာမဟုတ်ဒီနားလေးပဲရှိတာအဲ့ဒါအကုန်ပဲလို့ဆရာအမေကဒါပဲဒါပဲပြောဒါဟိုတနေ့ကမနေ့ပိုင်းတရားပြောလိုက်တယ်ဒါပဲဆိုတာဘာကိုပြောတာလဲဆိုတော့မြတ်စွာဘုရားမှာအတိုင်းအရှိကိုသိဆိုတာပါတယ်အတိုင်းအရှိကိုသိဆိုတာမှန်ကန်တဲ့အမြင်တစ်ခုရမှာအတိုင်းအရှိကိုသိတာအတိုင်းအရှိကိုသိမှဩဒီကိစ္စဒါပဲအဲ့ဒါပူတာလည်းမရှိဘူးလိုတာလည်းမရှိဘူး
အဲ့ဒါမှန်ကန်တဲ့အမြင်တစ်ခုပဲအတိုင်းရှိကိုသိဆိုတာကဒါဝိဇ္ဇာစနတမန်တော်ထဲမှာပါတယ်ဇန္နာ35ပါတယ်မှာအတိုင်းရှိကိုသိရမှာကျွန်တော်တို့ကအတိုင်းရှိကိုသိတယ်ဆိုတာမှန်ကန်တဲ့အမြင်တစ်ခုအဲ့ဒီလည်းပိုသိစရာမလိုဘူးအဲ့ဒီလည်းလိုသိစရာမလိုဘူးမျက်စိနဲ့အစင်းနဲ့တိုက်လို့မြင်စိတ်ပေါ်တယ်ဆိုတာအဲ့ဒီလည်းပိုလို့မရအောင်အဲ့ဒီလည်းလိုလို့မရအောင်ဒါပေမဲ့ကျွန်တော်တို့ကအတိုင်းရှိကိုသိဆိုတာဘာမှမသိဘူးဖြစ်ဆရာပြောတာတရားကျင့်ဘလို့ကျင့်မှာအေးလက်နဲ့ဇဝဲမယ်နှစ်ခုတိုက်ကြည့်ထိတာပေါ်လိမ့်မယ်လွတ်လိုက်ရှိသလားမရှိတော့အဲ့ဒါအကျင့်အကုန်ပဲအကုန်ပဲဟိုပြောတဲ့နားထောင်နေတော့တမျိုးဖြစ်နေပေါ့ဒီလောက်တော့ငါလည်းသိသားပဲဆရာအဲ့ဒါအဲ့လိုလက်နဲ့ဇဝဲနဲ့ထိလွတ်မရှိတော့အဲ့ထိတာလေးတော့သိနေစစ်ဆက်ဘာလို့ရအောင်ပါလဲဘာမှလို့ဆရာမရှိအကုန်ပဲသူအတိုင်းရှိမသိဘူးလေမသိရင်ဘာလို့ရအောင်ပါဆရာတိုးတာတွန်းတာလေးသိနေပြီအဲတိုးတာတွန်းတာသိနေပြီဆရာအဲ့ဒီဖြစ်တော့ဘာဆက်လို့ရအောင်ကုန်မိတာပဲအကျင့်မိုင်းရတာအကုန်ပဲကျင့်စရာအဲ့အတိုင်းရှိကိုသိတယ်ပဲအဲ့ဒါလည်းပိုလို့လည်းမရဘူးလို့လည်းမရလက်နှစ်ခုတည်းတယ်အဲ့ဒါနှစ်ခုတိုက်ရင်လည်းအတန်ကမထွက်ချင်လို့မရဘူးစောလည်းထွက်လို့မရလို့နောက်ကျလည်းထွက်လို့မရထွက်ပြီးရတဲ့ချက်ချင်းလည်းချုပ်သွားဘယ်မှလည်းမရှိတော့အဲ့ဒါအကုန်ပဲအဲ့ဒီအပိုဘာမှစဉ်းစားစရာလည်းမလိုဘူးမရှိဘူးလို့လို့လည်းမရလို့ရင်လည်းအတန်မထွက်ဘူးအပိုလို့မရှိကျွန်တော်အပူလုံးမရှိကြိုက်တာလားနည်းနည်းအပူလေးကြိုက်တာလားအစ်စ်လေးနည်းနည်းပါမကြိုက်တာလားဟာဒုက္ခပဲဟမ်အပူလုံးမရှိကြိုက်တာလားနည်းနည်းအပူလေးရမှကြိုက်တာလားပြောရင်းလားအဲ့ဒါကကျွန်တော်တို့မှာလောဘဓာတ်ခံရှိကျွန်တော်မှာဘာလို့အပူလိုရင်းရတာပြောသမောကဲပြောပါဘာလို့အပူလိုရင်းတာတော့ဟမ်အဲကြောင့်လို့ဝါနေကြရတယ်ကနော်လူတာတဲ့ပို့ဖို့စာဝါလာဟမ်အော်ညနေမှာအတိုင်းရှိကိုသိတာဆိုတာမှန်ကန်တဲ့အမြင်တစ်ခုလည်းကျွန်တော်မဆက်ဆံဟိုမှန်ကန်တဲ့တမာဒိဋ္ဌိတမာသင်္ကပ္ပတစ်ခုဟိုတမာဒိဋ္ဌိတွေပါတော့ဆိုတာအာသစ္စာလေးပါးကိုသိတာပြောပါလိမ့်မယ်စာရိဖတ်တယ်ဒါမှကောင်းပါတယ်ဆရာမကောင်းဘူးပြောတာမဟုတ်သေးဘူးအာတင်လို့တည်တာပဲတင်တည်တာပဲစာဖတ်ကြည့်ပါလားညာတိုင်းတားတခုစောင်းဝဲတွေအောင်လာတာပဲစာဖတ်တည်တာပဲအဲ့တော့အတိုင်းရှိသူတည်လို့စားလို့ရှိရင်အမလေးငါလို့ခြံစားအဲဒီလိုရေတောက်ဖို့ခြံစားအဲနှလုံးသွင်းအကုန်မစားနဲ့အဲ့လိုတည်တာတမျိုးဟိုအတိုင်းရှိသူတည်ဆိုတာဘိုင်းဝိုင်မစားဘူးတဲ့အဲတုံးလေးလို့လောက်ခြံလိုက်ရေတောက်ဖို့အတွက်ဒီလိုတင်တာဒီလိုတင်တာတင်ပုံတင်နေရကျွန်တော်တို့ကဒီလိုပဲဖြတ်တန်းခဲ့ရတာလေ။နောက်မျက်စိနဲ့စဉ်းတဲ့တိုင်းမြင်စိတ်ပေါ်တယ်နားနဲ့တန်းတဲ့တိုင်းကြားစိတ်ပေါ်တယ်အာသဘာစိတ်ဖြစ်တိုင်းပါစိတ်တိတ်ဘယ်နှမျိုးပါတယ်ဒါလည်းတင်ရတာတမျိုးဟွန်းအဲ့လိုတွေဖြစ်နေဒါတော့ကောင်းပါတယ်မကောင်းတော့မဟုတ်ပါဘူးဒါပေမဲ့ကိုယ်ပိုင်အမြင်တစ်ခုဉာဏ်တစ်ခုမဖြစ်ခဲ့ကိုယ်ပိုင်နားလေအဲမမြက်ခဲ့ဒီတမ္မာဒိဋ္ဌိဆိုမှန်ကန်တဲ့အမြင်အဲ့တော့ဆရာရင်တော့ဒါပဲဒါပဲဆိုတာခုကြမှာဒါပဲကိုခေါင်းစဉ်တက်တက်တာလို့ပြောတာအဲ့ဒါပဲဆိုရယ်ခေါင်းစဉ်ကအတိုင်းရှိကိုသိတာလို့ခေါ်တယ်ဘုရားဟောသွားတာခုကြမှာနားလေသွားကိုကရင်တော့ဒါပဲဒါပဲဆိုတော့ကိုကအဲ့အောင်နားမမတက်တက်ဘူးအတိုင်းရှိကိုသိဆိုတာအဲ့အတိုင်းရှိကိုသိဆိုတယ်စဖတ်ဖူးတယ်ဟာဟိုရှင်းစိတ်နောက်စိတ်တွေတင်တော့အတိုင်းပဲရှင်းစိတ်နောက်စိတ်လည်းသိတယ်ဒါပေမဲ့ကိုပြောလို့ရှိရင်အဲ့ဟိုရှင်းစိတ်နောက်စိတ်တွေကနားမမတက်တက်ဘူးအခုလည်းဒါပဲဆိုတော့ပြောနေတယ်အခုကျွန်တော်တော်တော်လေးပြောတယ်တချို့တော့သဘောပေါက်သွားဒါပဲပဲလုပ်တာဆရာကတော့ဒါပဲကျွန်တော်တို့ကဟိုကပဲဒီကပဲဖြစ်တော့မယ်တဲ့တချို့ကလည်းဆိုတော့ဇလန်းကိုစုံနေကြတာပေါ့နော်ဆရာဒါပဲကျွန်တော်တို့ကဟိုကပဲဒီကပဲအဲ့လိုဖြစ်နေကြပြန်ပြီဆိုတော့ဒီဇလန်းလည်းပြီးမှာမဟုတ်ပါဟမ်အဲ့တော့အခုဒါပဲဆိုတာဘာလို့နားလဲတော့အော်မှန်တိုင်းရှိတခုကိုသိတာအတိုင်းရှိစုကအပိုလည်းမရှိဘူးအလိုလည်းမရှိဘူးအဲ့ဒါကမှန်ကန်တဲ့အမြင်တခုပဲဆိုတော့ဩအတိုင်းရှိကိုသိဆိုတာလည်းမှန်ကန်တဲ့အမြင်တခုပဲလက်ခုပ်တီးလို့ကျင်စောလည်းထွက်လို့မရနောက်ကျလည်းထွက်လို့မရဘူးအဲ့ပစ္စည်းဒီမှန်ကန်တဲ့အမြင်တခုပဲဒါလည်းပစ်ဒါပဲရှိရပဲပစ္စုပ္ပန်ပဲရှိတာအဲ့ဒီလည်းလိုလိုလည်းမရဘူးဘိုးလည်းမကြားတဲ့တောတဝဉ္ဇဉ်လေးလည်းငါကြားကောင်လို့မပြောက်ပါနဲ့လို့လိုလိုလည်းဟမ်အော်နည်းနည်းဆက်ပေါ်ထားသမအောင်ရှာဘမအရသာလေးရှင်ကောင်းတယ်တော့ဘာလုပ်တော့မှာဘလို့ထိတ်တာမလဲလက်လေးရဲ့ရုံပဲရှိတာပဲเนาะလက်ကနေတာပဲဟုတ်တယ်လေကျွန်တော်တို့အတိုင်းရှိရလိုလိုလဲမပြောဘူးပိုလိုလဲမပြောဘူးရှာနဲ့အစာနဲ့ဖနေလဲဘယ်အရသာမှလာလို့တော့မပေါ်ဘူးအထီးမှပေါ်ရတာပ
ပေါ်ပြီးလည်းမျိုးချလိုက်ပဲပြီးရင်တည်းပါဖြစ်တယ်ချုပ်ပြောတယ်စက်ကြံလို့လည်းမရအောင်အကြောင်းတိုက်တဲ့ဖြစ်တဲ့အကြောင်းကိုချုပ်ပြောတယ်အဲ့ဒါအကုန်ပဲအတိုင်းရှိအဲ့ဒါအမှန်ကန်တဲ့အမြင်တစ်ခုပဲအတိုင်းရှိသေးတယ်အပိုလည်းမရှိဘူးအလိုလည်းမရှိဘူးအပိုအလိုမရှိတာကြိုက်လားအပိုလိုရှိတာကြိုက်လားအပိုလိုဆိုကြားဘူးလားဟဲ့အော်အကသားကြီးဒါပြောကြရတယ်ညံကအပိုးလို့ဆက်ဆရာရဲ့အပိုးလို့မရှိတာမှန်ကြတဲ့မြေတိုင်းရှိကိုဒီအဲ့လိုတော့ပြအောင်အပိုးလို့ဆိုအကသားကြီးတော့ရတယ်ကျွန်တော်တို့တင်ကြလည်းမဟုတ်တာတော့မှမိတယ်တော်ညံတစ်ခုကမှန်ကနဲ့မြေမှန်ကနဲ့မြေဆိုတာဒါကိုပြောတာကဲမျက်စိနဲ့စဉ်းတဲ့တော့မြင်သိပေါ်တာအဲ့အောင်မှန်ကနဲ့မြေလို့သိလားမသိဘူးလားဆရာတလက်ကတော့ပြင်းအောင်ပြင်းတယ်ဟုတ်ဆရာဘာသိတာလဲဆိုတော့သမารီဆိုရဲအတိုင်းတာတခုကအကျင့်ပိုင်းကအကုန်ပဲလက်နဲ့သဝဲနှစ်ခုတိုင်ထိတာပေါ့လွတ်လိုက်တယ်နဲမရှိတော့လက်လက်ပြောက်သဝဲလက်ပြောက်ပေါ့နော်ထိတဲ့ဟာထိတာရုပ်တည်တာနဲ့ပြီးပြီကုန်ပြီအဲ့ဒါသမารီဆိုရဲဟာကုန်ဘာမလက်တော့ပညာနဲ့ကသမารီအတိုင်းရှိရအဲ့ဒါအကုန်ပဲသမารီရဲ့လုပ်ငန်းခွင်သမารီရဲ့အလုပ်ကအဲ့ဒါအကုန်ပဲသမารီနယ်ပိုင်းကတပိသွားပြီဒီပညာပိုင်းကိုကျွန်တော်တော့မသိတာသူအတိုင်းရှိမသိရတော့ဒါကတီလနဲ့ဒါကသမာဓိနဲ့ဒါကပညာနဲ့အဲ့အတိုင်းရှိတို့လည်းကျွန်တော်ကမသိဘူးမသိတော့ဘာပြီးရင်ဘာလို့အမှန်လည်းမသိဘူးဘယ်ဟာအကုန်မှန်းလည်းမသိဘူးသမာဓိနဲ့ကိုလိုတာဘာလို့မှန်းမသိဘူးအမှန်တော့ပညာမဝင်တတ်တာသမာဓိကအဲ့အကုန်ပဲအကျင့်ပိုင်းဆိုတာအကျင့်ဆိုတာသမာဓိနဲ့ပဲအကုန်ပြီနော်အကျင့်ဆိုတာသမာဓိနဲ့အကုန်ပြီသမာဓိနဲ့လည်းမျက်စိနဲ့နဲ့လျှာကိုရှိရလေအကြောင်းတိုက်ဆိုင်ဖြစ်တာပဲအကြောင်းကိရင်ချုပ်တယ်အခုနားနဲ့တန်နဲ့တိုက်တယ်ကြားတယ်ဆရာခုရလိုက်တယ်ရှိသေးလားအေးမရှိတော့ဘူးလို့ပြောတာကရှိသွားတာလေမရှိတော့ဘူးလို့ပြောတာကကိုပြန်မကြောက်လားအဲကြားတာပဲအဲ့တော့အတိုင်းတန်တစ်ခုကိုနားလည်ရမှာဖြစ်ပါတယ်အဲ့ဒါကုန်မယ်ဆက်ဘာကြည့်ရမှာတော့ဘာကြည့်ရမှာတော့လို့မြင်လိုက်ရင်နားနဲ့တန်နဲ့တိုက်ရင်ကြားတယ်နားနဲ့တန်နဲ့တိုက်တာမရှိတော့ဘူးမကြားတော့ဘူးအဲ့ဒါအကျင့်အကုန်ပဲဒါအဲ့ဒါပို့ပို့ကျင့်တယ်လေဘာမှမရှိဘူးလေဒီခန္ဓာကခန္ဓာမှဖြစ်စဉ်ဒါအကုန်ပဲအဲ့တော့တရားဘာကြည့်ရမလို့လာမေးနေတယ်အဲ့ဒါအကုန်ပဲအဲ့ဒါအကုန်ပဲဆိုခုလည်းကြည့်နေလေခုကြည့်နေလို့သိလားခုဆရာပြောလိုက်အတမ်းမကြောက်လားအဲ့ကြားပါတယ်ဆိုတဲ့အချိန်မှမရှိတော့ဘူးဆရာဆရာပြောလိုက်ကြားလာဆိုကြားပါတယ်ဆိုတဲ့အချိန်မှမရှိတော့ဘူးလေမကြားတော့ဘူးဟမ်အဲ့လိုကြီးပြောကြတယ်ဆရာတချို့ကအဲ့ဒါကိုသိလို့သူကမပြောတော့ဘူးแต่จ้าบาเลยบ่จ้องบ่ပြောတော့ตัวอตันไม่ရှိတော့ตัวตีตัวไปตัวอ่ะเออจ้าบาเลยตัวเปลี่ยนเปลี่ยนไม่ผีดาไม่ตีหรอกหมูตัวตีอติตัวไปตีหรอกไม่ผีတော့ล่ะเสียอခုมาตะเนะตะบ้อปอกๆล่ะเด้ล่ะตรุบ่าลุไม่ผีดาตัวตรุอ่ะฮะเสียไม่ตีชะได้กูงารุอ่ะตีนี่พี่เสียด่าต้องไม่ตีกูจีนั้นตัวอ้าวจังไม่ผีดาตัวกูจังมากูอ่ะตะบ้อปอกตัวกูจังมากูอ่ะเปลี่ยนต้องมาอย่างวะเนาะขึ้นลุไปบาเสียอถิ่มมาตัวเลยฮะอ๋อအဲ့လိုဖြစ်နေတယ်။အဲ့တော့ဒီမှန်ကန်တဲ့အမြင်တစ်ခုပေါ့နော်။တင်းကတကယ်သိတော့ဒါပဲရှိတယ်လို့သိသွားတော့အကျင့်ပိုင်းကအဲ့ဒါအကုန်ပဲ။နားနဲ့တန်နဲ့တိုင်ရင်ကြားတယ်ပြီးရင်အခုလည်းဒါပဲလေဆရာပြောလိုက်ရင်ကြားတယ်လေ။ဆရာတန်မရှိရနဲ့ကြားသေးလား။ဟာသိတယ်လေသိုက်တော့မကြားတော့ဘူး။အဲ့ဒါတင်းကဘယ်လိုကြည့်ရမှာလဲအဲ့ဒါအကုန်ပဲလို့။အဲ့ဒါမျိုးကြည့်ဖို့လိုက်ရှာနေရသေးလား။အဲ့လိုမသိရကျင့်တဲ့အတိုင်းရှိရအဲ့ဒါအကုန်ပဲနှာခေါင်းနဲ့လေနဲ့တကူတီလေးတိုက်တယ်လေထိပြန်နဲ့ဝင်သွားတယ်လေတိုးသွားတယ်တိုးပြန်နဲ့ရှိသေးလားမရှိအောင်လေးပြန်ထုတ်လိုက်လေတွန်းထွက်သွားတိုးတယ်တွန်းတယ်အဲ့ဒါအကုန်ပဲကိုရှိတယ်အဲ့ဒါအကုန်မဟုတ်လားရှိသေးလားအိမ်မှာဟမ်အိမ်မှာခြံထားခဲ့သေးလားနှာခေါင်းကတိုးတဲ့တွန်းတာလေးတွေလို့နောက်လှုပ်တာလေးတွေအိမ်မှာခဏထားထားခဲ့အောင်လို့နော်ဟမ်ဟိုရှာမစားတာလေးအရသာလေးလေအင်းကဟိုသမင်းစားပွဲမှာခဏထားခဲ့တယ်လေဒီမှာလည်းတစ်ခုစားပေါ့အင်းကြအဲ့လေးပြန်အရသာလေးပြန်ရက်ကြည့်ပေါ့နော်သမင်းစားပွဲမှာပေါ့ဟဲ့အဲ့လိုထားခဲ့သေးလားမထားခဲ့ဘူးကြားတာလေးလေလေအိမ်မှာပြောတာဆိုတာလေးကြားတာလေးအိမ်မှာခဏထားခဲ့သေးတယ်လေပြစ်မပြန်နားထောင်ပါလား CCTV လို့ပြန်ကြည့်ပါပေါ့အဲ့တော့ကို့မှာခုရှိတာတွေအဲ့အကုန်ပဲမြင်တာလဲမြင်ပြီးပြီးသွားပြီအဲ့ဒါအကုန်ပဲကြားတာလည်းအခုကြားပြီပြီးသွားပြီအဲ့ဒါအကုန်ပဲအဲ့ဒီအပူလိုချင်သေးလို့လားစိတ်ထဲမှာအဲ့ဒီအပူများရှိသေးတယ်ထင်နေသေးလားဟမ်ရှိတာအကုန်ထုတ်ဆိုဘာထုတ်ကြမှာအဲပြောပြောရှိတာအကုန်ထုတ်
အဲ့လိုမကြောက်လားရှိတာအကုန်ထုတ်သွားဘယ်မှာကြောက်လဲဟောဓမြတိုက်တာကြောက်တယ်သူကဒါမျိုးတွေကြာရတယ်သိလားဒါမျိုးတွေပိုင်နေသူကဟောရှိတာအကုန်ထုတ်ကြတော့ဆရာပြောပြပါတယ်ကျွန်တော်တို့မှာကဲကို့မှာဘာတွေရှိလဲပြောဘာတွေရှိလဲဘာတွေအများကြီးလဲပြောအမှားလည်းကားပြောတာစေနာရှိတယ်လို့မပြောဘူး။မြင်လားသူကစေနာမရှိဘူး။ဒီတော့ကစေနာတွေအများကြီးရှိတယ်ဘယ်တော့မှမပြောဘူး။ဆရာသိတယ်ဒီလူစေနာမရှိဘူးဆိုတာ။ပါဇက်ကထွက်ကုန်ထွက်ဘူးစေနာတွေအဲ့စေနာလည်းလေဘယ်တော့မှမကုန်ဘူး။မကုန်နိုင်လောက်တာတွေရှိရဲ့ကျွန်တော်က။မြင်လား။ကျွန်တော်တို့ဉာဏ်နေမဖြစ်တာ။ကို့မှာမကုန်နိုင်မခမ်းနိုင်လောက်တွေရှိနေလို့စိတ်ထဲမှာသိလား။သိလား။ကိုယ့်ရဲ့စေနာကောင်းတဲ့စေနာတကုတို့တွေကိုယ့်ထက်မှာကုံလို့ခန်းလို့ကိုဘာမှမကုံခံဘူးတချို့ကအဲ့ဒါကိုမလုပ်ဘူးဒီကုတို့ဖြစ်ဖို့မလုပ်မစူးစားဘူးဟာဆရာတော်တော်အံ့ဩမိတယ်တကယ်ပြောတာပါဖြစ်စေခြင်းလို့အပြစ်ပြောတာမဟုတ်ပါဘူးတရားလုပ်တယ်ဆိုတာဒီဟာတွေမမြင်မနဲ့ဘာတွေလုပ်နေရတာမြတ်စွာဘုရားတော့စိတ်တောင်ကောင်းမှာမဟုတ်ဘူးဒါမှမဟုတ်လည်းအကုန်များများပြိဋိဘံပြုတ်သွားတာနေမှာတော်ပေါက်တယ်ဒီလူတွေနဲ့တော့ငါဖြစ်ပုံမရဘူးကိုတော့ရှောင်ဖို့ကတော်တော်စဉ်းစားနေပြီဟမ်ဟုတ်တယ်တကယ်ပြောတာဆရာအဲ့လိုကျွန်တော်တို့မှန်ကန်တဲ့အမြင်တစ်ခုပေါ့နော်စေနာတွေကဘရောမှကုသိုလ်တွေဘရောမှမကုန်ကျွန်တော်အကုန်လုံးနှုတ်ဤဆောင်မှာအကုန်လုံးလို့ရပြုံးပြရတာဆိုအာကျွန်တော်အလွန်ဝင်လေးကြတယ်ဒီစေနာကိုကိုဘက်ကအရင်ဘရောမှမလာเสียบรอมมาส่งจนได้เลยสอไม่ใช่กูเบิกก็หลุดไปเสียเปียวอกุยังต้องหลุดได้กุตุเตียะฤาเวกุตุเตียะฤาเปียนๆหลุดก้องล่ะเวกูแต่มาถ้าหลุดไปเนี่ยเลยก้องได้บรอมมาไม่ก้องกุตุเตียะฤาเอ้อเตียะฤาจี้เจ๋หลุดไปเนี่ยดิกุตุเตียะเรามาใส่แท้มาไม่พอลืมรู้สอเราก็ตึกดอกหมอกเตื้อถึงนะฮะยุติเนี่ยต้องเปียวมาคัดเลี้ๆผิดเนี่ยวินเลี้นี่กันๆอีโจสอดิกุตุกันสอดาตองบะเราใส่แท้มาอินฟินิตี้เวเสียเปียวล่ะเรามาဒီစေနာတွေဘယ်တော့မှမကုန်เนาะနာမရိပဲမကုန်ရေတွက်လို့လည်းမကုန်ဒါကျွန်တော်တို့ဒီဟာတွေကိုနားလဲဆိုတာအဲ့တော့အတိုင်းရှည်ဆိုတာအတိုင်းရှည်ဆိုတာ infinity unlimited limit ဆိုတာမရှိဘူးခုကျွန်တော်ပြောပြမယ်မျက်စိရမြင်တဲ့အကြောင်းအဲ့ဒီအကြောင်းမှာ boundary ဆိုတာမရှိဘူး unlimited ပဲတခါအလုံးလွန်သွားပြီ limit တွေကိုလွန်သွားပြီ border တွေကိုလွန်သွားပြီ boundary တွေကိုလွန်သွားပြီဘယ်နေရာတဲ့အာကာသထွက်သွားလဲအယောင်တွေ့တာဘယ်နေရာကြီးကြီးအယောင်ဆိုတာကြီးအယောင်လို့ទីလိုက်တာ ਨੇ အဲ unlimited ပဲ knowledge ရမျက်စိကအယောင်မြင်တဲ့အယောင်ကအယောင်လို့ទីရဲ့ knowledge ရ unlimited ပဲကျွန်တော်ကတခုအသိရင် limited ဖြစ်တယ်ဇဝဲကုံဆိုဒီကဟိုဘက်ကြောင်းဇဝဲကုံလို့မသိတော့ဘူးဇဝဲကုံမဟုတ်ဘူး limited ပဲဒီအစွန်းကဇဝဲကုံနယ်ကုံပဲအယောင်ဆိုဘယ်တော့မှမကုန် unlimited ပဲဒီရလဲအရောင်ဟိုရလဲအရောင်ပဲကြည့် limit ပဲ boundaryless ဖြစ်သွားပြီ borderless ဖြစ်သွားပြီ globalization တော့ဘာလို့ပြင်းထောင်ပြင်းသေးတယ်ကဘာအော်နေတာတကယ်ဉာဏ်ဖြစ်ပြန်ဆောက်ကြတယ်ဒါဘလောက်ကြည့်ရေးကြည့်ပြီးတာဘလောက်ကောင်းလဲဆိုတာအရောင်လုံးတည်းမျက်စိရမြင်တဲ့အရောင်ဆိုတာကျွန်တော်မျက်စိရမြင်အရောင်ဆိုတာအရောင်လုံးလုံးနေတော့မရဘာညာမအဲ့ဒါကုန်ပြီတမာရီနဲ့ကုန်ပြီပညာနဲ့မရဒီဘက်ကပညာနဲ့မလာဘူးပညာမဝင်တော့ပညာကိုလက်ရှိလို့မထင်ဘူးပညာကိုလည်းတန်ဖို့မထက်တော့ပညာပြောမှလည်းမသိပါဘူး unlimited to borderless boundaryless to ပြောဟာလားပမာဏမရှိအပမာဏမေတ္တာတို့ဒီစာပြရှင်းပြီးသားအပမာဏမေတ္တာတို့ဂိယုဏတို့ကပမာဏမရှိဘူးဒါတွေကနောက်ကြမှာနားလဲမှာပေါ့ဟာလားဒါပညာဖြစ်မှနားလဲတာဉာဏ်ဉာဏ်ဖြစ်လာမှာဒါကြောင့်လို့မှန်ကန်တဲ့အမြင်တစ်ခုဆိုတာဒီယုတ်နဲ့နှစ်ပါးခန္ဓာ၅ပါး30တပုံလုံးမှာမတိတတ်တဲ့သဘောနဲ့တိတတ်တဲ့သဘောဒီဟာကြီးရှိတဲ့ဒီလိုသိသွားတယ်ယုတ်နဲ့နေပဲရှိတယ်လို့သိသွားတာဟိုကတကယ်တန်ဖိုးကကိုကအဲ့ပညာတန်ဖိုးမှမသိတာထိတာယုတ်တိတာနံလောက်ကတော့တမာရီနယ်ပဲဂုံပြီးအဲ့ဒါဂုံပဲအဲ့ဒါဘာမှကျင့်စရာလည်းမရှိဘူးဒီပညာရဲ့သဘောကိုနားမလဲဘူးကျွန်တော်ကဟုတ်လားအဲ့တော့ဒီအဲ့တော့ကျွန်တော်တို့ကဘယ်နဲ့ရောနေလဲဆိုတော့တမထာနဲ့ကြရအောင်ရောပြန်ဩဒါလေးမမြင်တာတမာလေးမရှိလို့လို့ထင်မြန်ရော
သမားရိယအတိုင်းတာတစ်ခုကလို့ရကျွန်တော်တို့ကဒီပြညတ်တွေကြော်ဖို့ထိတာရုပ်တိတာနဲ့သပွဲလက်ပြောက်လက်လက်ပြောက်ထိတာလေးပဲစီတတရတစ်ခုသတိပြုတတရတစ်ခုသတိပြုဆိုတာဒီသမာရိနယ်တော့အဲ့လောက်လို့ရကျွန်တော်တို့ခြေရောက်လက်ပြောက်ကြမ်းလက်ပြောက်ထိတာလေးပဲစီဒါမှန်ကန်တဲ့အမြင်တစ်ခုသမာရိနယ်မှာဒါပေမဲ့ပညာနဲ့ကျွန်တော်ကလို့ရပညာဆိုတာပညာဆိုတာနားကိုမလဲသေးဘူးကျွန်တော်တို့ကဟုတ်လားပညာရဲ့သဘောကဉာဏ်ပဲဉာဏ်လည်းနာဉာဏ်လည်းမဖြစ်ဘူးကနားမလဲအဝိဇ္ဇာမပဲဘူးသူဉာဏ်ဆိုတာဟုတ်ပါအဝိဇ္ဇာပဲမှဉာဏ်ဆိုတော့ဒါရီယတေချာစနစ်တကျလေးလာရမှာဖြစ်ပါတယ်အဲ့တော့အတိုင်းရှိကိုဒီပန်ကန်နဲ့အမြင်တခုကကျင့်တာဒါပဲအကုန်ပဲနားနဲ့တန်တဲ့တိုင်းကြားတယ်ပြီးပြီကြားပြီအတန်လည်းမရှိတော့မရှိလက်နဲ့ဇဝဲနဲ့ထိလွတ်လိုက်တာနဲ့မရှိတော့ကုန်ပြီဒီတဲ့မရှိဘူးချောင်းနဲ့ကြမ်းနဲ့ထိရထိတာပေါ့လွတ်လိုက်တာနဲ့ပြီးတော့ကျွန်တော်ကအဲ့တဲ့ဘာမြင်နေတာလဲဆိုတော့ကျွန်တော်ပြောပြမယ်ကျွန်တော်အဲ့ထိရထဲမှာဖြစ်ပျက်တွေတွေ့မလားဆိုတော့မျောလင့်လာတယ်အဲ့မျောလင့်လာကျွန်တော်အတိုင်းရှိကိုမသိတိုင်းရှင်ဆိုအဲ့တော့ဖြစ်လိုက်ပြလိုက်တယ်ကျွန်တော်တွေ့မယ်ထင်သွားတယ်ကျွန်တော်မျောလင်းတာမျောလင်းတာမျောလင်းတာပဲကျွန်တော်မျောလင်းတာဒါပဲလေကျွန်တော်တို့ကညာကိစ္စကိုတော့နားမလဲသူကမျက်မြင်ပဲဒီအထက်မှာဖြစ်ပျက်တွေတွေ့လာထိုင်ရင်းနဲ့ဖြစ်ပျက်တွေဖြစ်လိုက်ပြလိုက်တယ်မြင်လာမယ်သူကအဲ့လူပြင်းမယ်ညာကိစ္စမပါထိုင်ရင်းဘယ်သူမှမပြဘူးကိုရှိ့ကိုလာပြမလို့ဖြစ်နေဖြစ်ပျက်ကဟမ်သူရှိသွားပြီမျက်စာပြစ်ပြမလို့ပြမျက်စုမှိတ်လိုက်မလဲမျက်လိုက်ပြလိုက်မိလုံးလေးတွေလင်းလိုက်မလဲလင်းလိုက်မလဲသူကအဲ့လိုမျောလင်းတာသူရှိကိုအဲ့လိုရောက်လာမယ်ဖြစ်ပြကြည့်ရသူရှိကိုပေါ်လာမယ်လို့သူက observer လေးထိုင်ကြည့်မယ်အဲဒီလိုတွေစဉ်းစားလာတာပေါ့အဲ့ရမှန်ကန်တဲ့မြင်တခုမဟုတ်ဖြစ်ပြဆိုညံနေသေးတယ်ညံကိစ္စတွေကိုယ့်ဘက်ကအမထုတ်နိုင်ဘူးဘယ်ဖြစ်ပြမှမြင်မှာမဟုတ်ပါဘူးဖះပွင့်လာတယ်ညံတော့ပွင့်လာတာဒီဥဒကရောအလားရရသေးတို့ဇန်အကုန်ပြီပဲလေတမဘက်ကွာကွာရှစ်ပါးဆိုကုန်တာပဲအဲ့ဒီမှာပဲဖြစ်ပြမှာမပါဘူးပဲရုံနေမှာမပါဘူးဒီလိုနားလည်ရမှာဖြစ်ပါတယ်မှန်ကန်တဲ့အမြင်တစ်ခုဆိုဒီအတိုင်းရှိရသူကအကုန်ပဲဒါပဲအတိုင်းရှိကိုလည်းသိရမှာဒါမှန်ကန်တဲ့အမြင်တစ်ခုပါနော်ဒါကြောင့်မလို့မှန်ကန်တဲ့အမြင်တစ်ခုသီလနေရပါလဲတမာရီနေရပါလဲပညာနေရပါလဲဆိုတာဒီကမှန်ကန်တဲ့အမြင်တစ်ခုအတိုင်းရှိတစ်ခုလည်းသိရမှာဖြစ်တယ်ဘယ်အတိုင်းရှိရအဲ့အကုန်ပဲအဲ့မှာအပိုလည်းမရှိဘူးအလိုလည်းမရှိဘူးဒီလက်မှမှန်ကန်ဉာဏ်ဖြစ်လာလို့ရှိရင်ဘုရားရှင်လေလောကီလည်းတူပဲတွန်းဆုံနေသည်ဖြင့်တွန်းဆုံနေတာလိုနေတာတချို့ကျလည်းလွန်နေပြန်ရောတွန်းဆုံတာလည်းမကောင်းလွန်တာလည်းမကောင်းမှန်ကန်တဲ့အမြင်တစ်ခုကိုကျွန်တော်မရအောင်အဲ့တော့မှန်ကန်တဲ့အမြင်တစ်ခုရဖို့ဆိုတာရလဲရွှင်တယ်ဒီအတိုင်းရှိကိုလည်းနားလည်သွားမှဖြစ်ပါတယ်အဲ့တော့ဆရာဒါပဲကျွန်တော်ဟိုပါပဲဒီဟာပဲဆိုတော့အဲ့လိုဖြစ်နေကြတာအတိုင်းရှိရတာပဲအဲ့တော့မျက်စိနဲ့အစင်းနဲ့တိုက်တာမြင်စိတ်ပေါ်တယ်လေဆရာကြီးကဒီမြင်တယ်ဟိုဘက်လိုက်တယ်နဲ့ဒီဘက်ကလည်းဟာမမြင်တော့ဘူးလေဟိုဘက်ကမြင်တာပဲလေအာယုံပြောင်းနိုင်စိတ်ပြောင်းနိုင်အဲ့ဒါမှန်ကန်တဲ့မြင်တခုပဲဘာပြောပြောဒါပဲလေတမ္မာဒိဋ္ဌိဆိုတာအာရမဏပစ္စယောဒီဘက်ကအာယုံကကျေသူပြင်းဒီဘက်အာယုံသိတဲ့စိတ်ပေါ်တယ်ဟိုဘက်လက်ကြည့်လိုက်တယ်နဲ့ဟိုဘက်အာယုံသိတဲ့စိတ်ပေါ်တယ်ဒီဘက်အာယုံသိတဲ့စိတ်မရှိတော့ဒါမှန်ကန်တဲ့မြင်တခုပဲအဲ့ဒါကိုယ်တိုင်တော့တွေ့ရမှာကိုယ်တိုင်သဘောပေါက်မှာမှန်ကန်တဲ့မြင်တခုကိုယ်တိုင်လက်ခံကျင့်သုံးနိုင်ရမယ်အာရမဏပစ္စယောမြင်လို့ကြားတာအာရမဏပစ္စယောဆရာစကားပြောပြီတဟဇာတပစ္စယောအဲ့နှစ်ခုနဲ့ကျင့်လို့ရတယ်ပဋ္ဌာန်းကိုအဲ့နှစ်ခုဆရာနဲ့တိုးလိုက်တယ်နောက်တစ်ဆင့်အာရမဏပစ္စယောတဟဇာတပစ္စယောလက်အခုဆရာလှုပ်တယ်လှုပ်ချင်တဲ့စိတ်ဖြစ်လိုက်တယ်နဲ့လှုပ်တဲ့ယုံဖြစ်ပြီတဟဇာတပစ္စယောအကုန်ပဲမှန်ကန်တဲ့မြင်တခုကအကျင့်ပိုင်းမှာပဋ္ဌာန်းအာရမဏပစ္စယောသဟဇာတာပစ္စယောပြောကျင်တဲ့စိတ်ဖြစ်လိုက်တဲ့ဗဇက်ကလှုပ်ပြီးသားဖြစ်နေပြောတဲ့ယုတ်ဖြစ်နေဒါစေနာနဲ့ယုတ်နိုင်ကိုလည်းအဲ့လိုတွဲလို့ရတယ်ပြောကျင်တဲ့စေနာတိုက်တွန်းလိုက်တယ်ပြောတဲ့ဗဇက်ပြည့်ယုတ်နိုင်ဖြစ်ပြီလှုပ်ချင်တဲ့စေနာတိုက်တွန်းလိုက်တယ်လှုပ်တဲ့ယုတ်နိုင်နေဖြစ်နေပြီစေနာနဲ့ယုတ်နိုင်တခါတည်းတွဲပြီးတော့ဉာဏ်ထဲမှာမြင်သွားပါလိမ့်မယ်ဒါမှန်ကန်တဲ့အကျင့်တစ်ခုပဲဉာဏ်ထဲမှာနော်ဒီလိုနားလည်ရမှာဖြစ်ပါဟုတ်ပါပြီအခုစာမျက်နှာဒါပြီးခဲ့တဲ့ဘက်ကဆက်ရမှာဖြစ်ပါတယ်19မှာပါတမာဒိဋ္ဌိကြီး၅ပါးတဲ့တမာဒိဋ္ဌိကြီး၅ပါးလောကုတ္တရာဘုံတို့ရောက်လို့တော့သူတော်ကောင်းတို့သည်ပြဆိုလက်တန်သောတမာဒိဋ္ဌိကြီး၅ပါးတို့ကိုမိမိတို့ဤကိုယ်တဏ္ဍ၌ဖြစ်ပေါ်ရမိအောင်အားထုတ်ရာ၏တမာဒိဋ္ဌိကြီး၅ပါးက၁ကာမတက္ကရာတမာဒိဋ္ဌိ၂နာမရူပပရိက္ခဟတမာဒိဋ္ဌိ၃ဟေတုပစ္စယပရိက္ခဟတမာဒိဋ္ဌိ၄
วิปัสสนาญาณทัตนะตัมมาทิฏฐิงาโลกุตตระพระเมฆะผละตัมมาทิฏฐิอเมศีนีโตกามตะตะกะรากามตะกะราตัมมาทิฏฐิติตัปปิญญูญัสสวะพะยาโรป่วนหนอมะมูโดเลอนันตะสัจจวะรากะบาอนันตะโร၌ทินชาสิติดาภิอีกามตะกะราตัมมาทิฏฐิยีโลกะ၌ทินชาสิณีติด้วยทุกขริဖြစ်သောလူဘုံနတ်ဘုံမြမဘုံဟူ၍ထင်ရှားရှိကြကုန်၏အကျဉ်တတ္တဝါတို့မှထိုကာမတက္ကရာတမာဒိဋ္ဌိဉာဏ်ရှိထိုတတ္တဝါတို့မှအလုံးစုံသောမိစ္ဆာဒိဋ္ဌိဟူသမျှတို့သည်ကင်းကွာကြကုန်၏ဤကာမတက္ကရာတမာဒိဋ္ဌိသည်လောကီဘုံကြီးမျက်စိကြီးဖြစ်၏ဤသို့ကာမတက္ကရာတမာဒိဋ္ဌိပင်ရှိကြတော်လဲအတ္တဒိဋ္ဌိမူကားထိုသူတို့တန်နိုင်၌အနည်းငယ်မျှကင်းရှင်းခြင်းမရှိပဂရိအတိုင်းသာရှိအတ္တဒိဋ္ဌိတက္ကာယဒိဋ္ဌိအတ္တနုဒိဋ္ဌိအတ္တဝါရုပါရံဟူသောအမည်စုသည်တရားကိုတစ်ခုတည်းသာဖြစ်၏အမည်မျှသာကွဲလေသည်ဟုတ်ပါပြီအဲ့တော့အမည်တွေကတော့ကွဲနေမှာအမည်ကပေးကျင်တာပေးအဲ့ different ပဲတကယ်ရှိတာကတော့ရှိတရားကတော့သဘောတရားကတော့အတူတူပဲတစ်စိမ်နော်အဲ့တော့ဖျားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေကောင်းတာလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်မကောင်းတာဖြစ်တယ်ဒါပဲဆရာပြောပြအောင်မယ်မင်္ဂလာမြင်သူကဘာမှခက်တာတော့မဟုတ်ဘူးကျွန်တော်တို့ပြောပြမယ်ဒီလောက်ဘုဒ္ဓတရားတွေအများကြီးမနေပါဘူးကျွန်တော်တို့ what am I ဆရာမင်းလည်းပဲကိုကုကိုဘာလဲလို့မေးကြည့်ကဲကိုကုကိုဘာလဲပြောအဲကိုကုကိုဘာလဲဆရာမကြီးလားဆရာကြီးလားဥက္ခရာကြီးလားဘာတွေတော့ဒီနရောကုတ်ကူကိုပါလဲဆိုမြတ်စွာဘုရားပွင့်မှာတကယ်ရှိတယ်နဝိနဲ့ယောက်ျားမင်းမပြောပေါ့နာမည်လည်းပြောရတာကျွန်တော်နာမည်ဘယ်လိုဖြစ်ပါသည်အသက်ဘယ်နှစ်နှစ်မိဘဘယ်လိုဖြစ်ပါသည်ဘယ်မှနေပါသည်ဘာလောက်ကန်လောက်ပါသည်သာသမိပညာရောကိုအကြောင်းကိုပြောရတာပေါ့အဲလှုပ်ရှားရင်အဲ့ဒါတင်ရတာပဲ CVD curricular vitae အဲ့တော့ကုတ်ကူကိုပါလဲဆိုဘယ်နောက်တိုင်းအကောင်နေဘယ်လိုမှမသိဘူးမှတ်ထားအောင်ဒီအောင်နဲ့လက်ရဟောမင်းတို့တင်တော်တယ်မောင်ကောင်လည်းတော်တယ်မင်းကိုပင်ပါလည်းသိလားမေးမေးရမယ်တတိရှိရကွန်ဖရင့်အဖြစ်ရှိရကိုကိုကိုဘာလဲမှမသိရလို့ကိုကိုဘာလဲလို့မသိရင်ဘာဖြစ်လဲသိလားကိုကိုကိုဘာလဲလို့မသိရင်ဘာဖြစ်လဲဟမ်ယူအယူကသူကိုယ်သူယူတယ်လို့သိလားအဲကိုကိုကိုဘာလဲလို့မသိရင်ဘာဖြစ်လဲတတိရှိရှိနော်နောက်တိုင်းကောင်တယ်မင်းကိုမပါလဲတော့သိလာလို့မေးကြည့်မင်းကိုကူကိုဘာလဲမှမသိအောင်မင်းတော့ you crazy ပဲမင်းယူတာကောင်ပဲပြောရတဲ့တန်ရှိရမင်းတို့တွေအလကတပြိုင်လောကတည်ရတော့မနဲ့မင်းတို့တည်တဲ့ဘိုင်မင်းတို့တော်မှာမှန်သွားတယ်တို့မှလည်းတို့တည်တဲ့ဘိုင်နေရှိရမင်းတို့လည်းတော်တာရှိတယ်ပြောရရမယ်လောကမှာဟာတတိဆိုရှိရလေဟုတ်လားဩကျွန်တော်တို့ကအဲ့လိုလဲတတိလဲမရှိဘူးလောကနော်ဒီလိုတတ္တိရရှိရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဘယ်နေရာဘာတတ္တိရှိရမှန်းကိုမသိဘူးဖြစ်နေဟမ်တတ္တိရောရှိကြရဲ့လားတတ္တိရှိလားလို့ဘယ်လိုသိလဲကဲတတ္တိရှိလားဘယ်လိုသိလဲအကြောင်းတိုက်ဆိုင်ဘောရဲအကြောင်းကြီးအကြောင်းမျိုးနဲ့ဆရာသိနေတာလေတတ္တိရှိလားဆိုအခုဆရာပြောလဲလို့ကြားတာဟုတ်ကဆရာအဲ့မှာဘာရှိလဲသိလားကြားတဲ့တတ္တိရှိတယ်အဲ့ကြားရတဲ့တတိယဆရာအတန်မထွက်ရင်ပေါ်လားတတိယဘရမပေါ်လားအမသူကိုနည်းနည်းစူဟောက်ကြည့်လိုက်ပါလားဘာတတိတွေပေါ်လားအဲဘာတတိတွေပေါ်လားတော့ဒေါသတတိတွေမျက်နှာတွေတီးတီးရဲ့အမမကြည်နဲ့အဲ့ဒါတတိရှိလာတာပြန်ပြောချင်တယ်မပြောမတက်တာလို့ဒါပဲလောက်တာဆရာအပေါ်ကနေဟောက်တယ်လို့ကတော့မတက်တာလို့ဒါเสียตื้ออุ้มแบบตะเนียจะมาไหนไล่อุ้มแหละตัวก็เลยจิ้งถ่าน่ะติดเลยเสียกูเลยตัวก็หลบไปด่าบ่ตัวก็ควินย่าไว้ฉ่าด่าเว้ยตัตติซะอาจารย์ไต่ใส่มาอนัตตาอีเว้ยตัวอืมเนาะดิโลกใส่แท้มาเจนเราโหมาป้อจ๋าด่าบ่อย่าๆจี้ๆไอ้ชูโรงอ่ะเจนเราไม่ต้วยอูโลไม่หนีบ่ไม่หนีด่ากูอ่ะအဲ့လမ်းကြောင်းပေါ်မရဘူးအခုဘယ်လမ်းကြောင်းနေလျှောက်နေကြတာဟွန်း
เสียเนี่ยเสียแต่เตียหูไม่ตื่นเนี่ยเนาะเตียเนี่ยแหละบาลุบาลุเนี่ยหน้าท้องมันเปลี่ยนตัวละเว้ยตรุก็เปล่าสิจินน่ะตรุก็ค่ะหน้าท้องไม่เสียเปล่าเปล่าไม่เสียเปล่าเอ้ยเปล่าเปล่าไม่เสียเปล่าเอ้อไอ้เหลวไอ้เหลวจินน่ะดีพวยเนี่ยไอ้เนี่ยบาลุรู้ว่ามันเลิกมันละตะสิ้นซ่านน่ะเตียกูไปตะลุงสิไปอ่ะมันละเปล่าเปล่าตะเกียวเปล่าอ่ะอสิไม่เนี่ยตื่นเนี่ยกางๆตื่นเนี่ยตะอ่องตื่นเนี่ยเสียก็ย้อนตะบย
No? I know. The gay day, I'll go go by less, you know, pay up with my party ladder. Young Nene Kilita to her to Dila. No, young Nene Kilita. Young Nene Kilita, Dila, Kajaro. Nene Pudrashini, or say, she say, now say, let in her. Mina, young man. Maybe my now say my bachelor, Kilita, she is a letter proof that yala, the PB, Nenner on Aledabo. Like Jambi, my jade, my jabby, a son, Shabama Chura Liboma, Hachida, now say Chura, she say, Shama Bora Chura, she say, Jade, my jabu, and now say Sura. Oh, now say my Kilita, maybe my daughter Pita, Mina, she say, daughter Pita, maybe my jailu yara, Mina, she say, Jada, and now say. Oh, now say my, Vegino, Kilita, Kilita, the second you use it, Daddy. Pete, Seko. No, Tila, I don't young and eh, Kilita. You know, a by letter, young and a Kilita, young and Lumabion, young and Lumabion, Kilita, come to Yahana Pietobla, Omia. Sagajo, and the cool violin is a gape, young Lelu, the war bomb. Who are you know? Go to cool violin, this gap, David Bowl letter, knock out the singing and leeching machine. We take to a singing. Treat them in singing and leeching, go beyond your beer. How cool violin is a guy, David, a band letter, a singing. ไปยောက်ตัวแล้วดิอตันชื่อกูตีได้กูပြောได้สกายอตันชื่อไปยောက်ตัวแล้วซะเอ้าก็นอกกันนี่มันกันแน่เนี่ยกูไล่เนี่ยเลี้ยงเลอะได้กูก็สกาผิดตัวเปล่าจนตัวเปล่าตูเหมียวอเมงเบี้ยตัวเปล่าไล่ค้านตัวเปล่าไล่กูပြောได้อตันบลูอตันป้องนี่มันแล้วไม่ได้กูอ่ะไม่สัญญาณได้กูอ่ะล่ะถ้านอกกันนี่เปล่าเปลี่ยนสัญญาณมั้ยรู้สึกอ่ะอมากินเนี่ยปกกูอ่ะเม็ดสวาเปียเลยบรูมาไม่ใช่มาด่าเช่นได้พูดได้แล้วอมาใช่ได้ เนาะดิลิโลน้าแล้วกูก็ได้อมากได้กินเนี่ยมนี่เนี่ยเดี๋ยวกูก็มากินหลุๆไปนี่ด่าไถ่น่ะตัวม้ามาก็จ้องอ้าอมากินน่ะพะยะเลยบ้ามาไม่ใช่อยู่เนาะไอ้อะไรตบบ่าวลอกก็ ဟုတ်တယ်လေဒီလူတွေကတကယ်ခါကျစကားပြောတာဘာမှမဟုတ်ဘူးတော်တော်တက်လို့သူပဲအမှမလုပ်ပဲဆရာပဲအမားတွေရှောက်လုပ်နေတယ်လို့ဩဒုက္ခပဲမမပါကြောက်လားမမပြင်လိုက်ရုံပဲမမလာကြောက်ဆရာမလို့ဥကမသူကမပြင်းမှာကြောက်သူကအဲ့ရမပြင်းရဲတာပဲကြောက်နေအဲ့ရရဲပဲကြောက်ဆရာကောင်းတယ်လူတွေကဆင်ပဲမဖြစ်တာဥစုကထာမဖြစ်တာဖြောင်းမဖြောင်းမဆိတ်ကမရဲရင်မှန်ကန်တဲ့ဟာတကူမရှိ အဲ့တော့ယုံနယ်နဲ့ကိလေသာရဲ့အဲ့တော့ကျွန်တော်ယုံနယ်နဲ့ကိလေသာဆရာပြောချင်တာတရားတွေရတရားနဲ့ပြန်ဆရာသက်တင်လိုက်မယ်ဆရာနဲ့ပြန်သွားတဲ့တခုရှိလို့အဲ့ယုတ်တည်နယ်နေကြောင်းနေတင်ရမှာလေအဲ့ဒါခြံထားတာဆရာယုတ်တည်နယ်နေကိုသူ့တို့ယုတ်တည်နယ်နေပြောဖို့ခြံတယ်သူတို့ယုတ်တည်နယ်နေပြောမှာစိတ်ဖြစ်နေဆရာအဲ့ဒါတွေမပြောတော့ဘူးသူတို့ကပြောလိုက်မှာနော်ယုတ်တည်နယ်နေပြောလိုက်မှာအဲ
ွားတာလေသူကဒီလိုလေးဖြစ်နေတယ်သူကသူရဲ့တဘာဝတည်းကနေရာမှာတအားဆန်းကြတယ်လောကရဆရာဓာရီပဲတင်တော့မှာယုတ်တည်နေတယ်သူကျန်တဲ့တွေ့တင်လိုက်မယ်ဒီယုတ်နံနဲ့ကိလေသာဆိုကျွန်တော်နှစ်ခုရှိတယ်သွားစင်တာနှစ်ခုရှိရသသနာကျွန်တော်ဘလို့ကိလေသာကိုပယ်ရမယ်ဆိုဒီကိလေသာကြီးကိုလိုက်ရှာပြီးပယ်တော့မှာကျွန်တော်ကဒီလိုသွားတာကိလေသာကိုရှာမယ်ပယ်မယ်ဒီကိလေသာကျွန်တော်ကမဟုတ်ဘူးတကယ်သိတော့ကြာဒီကိလေသာပယ်တရားလည်းမလို့ပယ်တရားလည်းမလို့ဆိုသူရှိဒီရမှာမဟုတ်ပဲနဲ့ဘာလို့ကိလေသာဆိုတော့ဒီယုံနံကိုမသိတာကကိလေသာဖြစ်နေရအဲ့မသိတာကဘာလို့ကိလေသာအဲ့ယုံနံကိုသိလိုက်တဲ့နဲ့ပယ်တရားကိုမလို့ကိလေသာကိလေသာပြဿနာမရှိအခုကျွန်တော်ကဘာဖြစ်နေကိလေသာပြဿနာဖြစ်နေကျွန်တော်ကိလေသာပြဿနာမဟုတ်ဘူးယုံနံမသိတာပြဿနာသူကကိလေသာရှိလို့ပြဿနာကိလေသာရုပ်အရှိယူနေကျွန်တော်ကအဲ့တော့ကိလေသာပဲကတသက်ကစူးစမ်းရတယ်အောင်ကျွန်တော်ပြဿနာလို့ယူပြီးမှရှင်းနေတာ
ကျွန်တော်ဒီဟာလေးအမြဲတမ်းပြဿနာလို့ယူမှကျွန်တော်ရှင်းဖို့ကြိုးစားမြတ်စွာဘုရားအဲ့ပြဿနာမဟုတ်ဘူးတဲ့ပြဿနာမဟုတ်ဆိုတော့သူရှင်းစရာလည်းမလိုတော့ဘူးကျွန်တော်တို့ကလောဘဆရာရဲ့တရားတွေအားထုတ်တယ်လေလောဘဒေါသတွေတော့တော်တော်နှဲသွားပြီဟာသူကကြိုးလာတာသူကလောဘဒေါသမောဟပဲကိုကြိုးစားတာလောဘကြီးကိုပဲထုတ်မယ်ဒေါသကြီးကိုရိုက်ထုတ်မယ်ဘာနဲ့တူလဲဥပမာလောကတော့ကျွန်တော်ပြောပြတယ်ကြိုးနားလည်မှာမဟုတ်ကျွန်တော်ကတခြားတွေအကုန်မြင်တာလောတဲ့ကိုမမွင်ဘူးအခန်းကြီးကပေါင်းနေတယ်ဟာအမောင်တွေထွက်အမောင်တွေထွက်ကျွန်တော်အဲ့လိုကြည့်အကျဉ်းနာမဲ့ကိလေသာတွေဖယ်ကိလေသာတွေဖယ်ဆိုတဲ့မှာအမောင်တွေထွက်အမောင်တွေတသက်လုံးအမောင်ဖယ်လို့မရဘူးဘာပဲလို့ရတာမိထွန်လိုက်တာနဲ့အမောင်ပယ်စရာကိုမလိုဘူးအဲ့ဒါတသက်ဆရာတင်တာအဲဒီယုံနေတဲ့ကိလေသာတွေတော့လည်းသူကဟာကိလေသာပယ်စရာကိုမလိုလေယုံနေသေးလိုက်တဲ့ကိလေသာပယ်ပြီးသားပဲသူကအဲ့လိုသွားတာကိလေသာကြီးတသက်ပယ်စရာပယ်လို့လည်းမရဘူးကျွန်တော်ကိလေသာကိုပယ်ချင်တာလောဘဒေါသတွေကိုဟာနည်းအောင်လုပ်ပဲတူပါလုပ်နေတာကျွန်တော်တို့အဲ့လိုစဉ်းစားတာလောဘဒေါသတွေအဲ့တော့လောဘဒေါသတရားဘာဖြစ်တယ်သိလားတီဗီမကြည့်နဲ့ကားကောင်းတွေမစိနဲ့အိမ်ကောင်းကောင်းမနေနဲ့တဲနေသွားနေဟမ်သူကလောဘတွေမဖြစ်အောင်လေမြင်လောဘဖြစ်မှာမလို့အဲကျွန်တော်တို့အဲ့လိုသိလားဒါအထက်ကိလေသာတွေယောဂဆိုဖျားမပွင့်ရင်ကကိလေသာတွေဖြစ်လာရင်ဘာလို့လဲရေချိုးရတာဇဲခတ်တာစူးပုံနေရတာအဲ့အရည်လောက်ရတာဒီဘာလို့သူကကိလေသာပယ်ဖို့စဉ်းစားတာမှတ်ထားနော်ကျွန်တော်အမဟိုကာမကုံဓမ္မစကြာရုပ်ပြီးဆက်ပါတော့အစွန်းတစ်ပါးရှိတယ်ကာမတုခိကနယောဂပါဠိစကားယူပါကာမကုံခံစားတဲ့စွန်းအတ္တမတ္တကိလေသာယောဂအဲကိုယ်ကိုညင်းတဲ့စွန်းအတုံးကုံဇေကမီးလုံးစူပုံပေါင်းအိတ်တို့အာရေတဲ့ဆင်းချိုးတို့အဲ့လိုတွေဘာလို့အဲ့လိုလုံးမလဲမသိဘူးသူကကိလေသာပယ်ဖို့ကြိုးစားခဲ့တာအဲ့လိုဖြစ်နေကိလေသာကိုအရှိယူပြီးတော့ဒီကိလေသာကြီးကိုပယ်ဖို့ကြိုးစားတာအခုမြတ်စွာဘုရားပွင့်လာမှမဟုတ်ဘူးတဲ့မင်းကိလေသာရဲ့သဘောကယုံနယ်လို့မသိတာပဲကိလေသာဖြစ်တာအဲ့မသိလို့ကိလေသာဖြစ်တာအဝိဇ္ဇာကိုတွေ့တာဒီနေရာတအားတိမ်မွေ့တယ်အဲ့အနုတ္တယကိလေသာလို့စာရေးလို့ဖြစ်နေလို့ကျွန်တော်တို့ကအနုတ္တယကိလေသာ9ပါးရှိပါတယ်ဟာပြဿနာတက်ပြန်ဟောကိုကလည်းမသိကာမရာဂနိရောဂအနာပရိကနိရောဂအာသနာမလဲဘူးစလုံးနေလိုက်ခဲ့အဲ့ဟာကျွန်တော်တို့ကအလွန်တော်တဲ့ပုံကိုယ်တွေဟာကျွန်တော်တို့ခန့်ညံ့ညံ့နေကျွန်တော်တို့ဒီလောက်ကိုသဘောပေါက်ရရဟာယုံနိုင်မသိလို့အဲ့မသိတာကကိလေသာပဲဒီဟာရသွားအဲ့တော့ကိလေသာတသက်ပဲနေတယ်ဟာမလို့ဥမာရေပလင်းနဲ့ရေကိုထိုးလိုက်ဘာဝင်သွားလဲလေဝင်သွားတယ်ကိုလည်းထဲစရာမလိုပါဘူးအဲ့ပလင်းနဲ့ကလေရှိနေရေထဲတော့မဲ့တော့လေထုတ်မဲ့ရေထဲမှာလားလေတွေထွက်လိုက်အောင်တော့ဘာလို့ဥမာလေထုတ်မဲ့ရေထဲမှာလားဘလို့ထဲခဲ့ကြလာရေထလိုက်တယ်လေကထွက်သွားတာလေလေထုတ်เสียရလို့လားဩအဲ့လိုအဲ့ဒါလောပဲလေလောတော့နေချာကျွန်တော်လောတော့နေချာဆိုရာယူနားမလဲအဲ့သဘာဝတည်းရဲ့နေရမှာပြီအဲ့ဒီနေရမှာအကုန်လိုက်အတိုင်းစဉ်းစားတော့ပြီးသွားတာအဲ့ဒါတင်တာတတ်တတ်နောက်ဆရာဒီ white book ပေါ်မြင်းချောင်းဆွဲပြရလေမြင်းချောင်းအဲ့မြင်းချောင်းကတတ်တတ်အားလုံးအဲ့မတူဘူးအဖွဲတာမြင်းချောင်းဆွဲပြရတယ်ဆရာတော်မြင်းညောင်အဲ့ဆရာဖြတ်ပြတယ်မြင်းညောင်မရှိတော့ဘာဘူးအနေရောင်ဖြစ်လိုက်တဲ့ဆရာအဖြူဆိုးစရာမလို့အဖြူကပေါ်ပြီးသားဘာမှလုတ်ပြစရာမလို့အဖြူလုတ်စရာမလို့အနေရောင်ဖြစ်လိုက်တယ်အဖြူကပေါ်လာတယ်အဲ့ဒါတည်းလောကြီးဖြစ်နေလူတွေကနော်အဲ့တော့ကွာရန်ကုန်မှာဒါလေးတင်ခဲ့ပါလေရန်ကဥက္ခရာရှိရဆရာရွှေပေါ့နော်မန်လေးဥက္ခရာတော့မဆရာသက်ထိုင်းနေထိုင်းကုန်မှာအဲ့တော့ဘလို့ပြောလဲတော့ကဲဆရာသက်အဲ့ဒီထိုင်းကနေထသွားလို့ရှိရင်ကျွန်တော်ပြုံးနေတော့ဆရာသက်မရှိဘူးပေါ့နော်မရှိဘူးဆိုတော့ရိုးရိုးပြောတာပါဟိုထသွားတော့မရှိဘူးပြောတာဟိုလိုမရှိတာဟုတ်ပါဆရာသက်မရှိတော့ဘူးဆိုရင်အခုတော့လှမ်းကြည့်တော့ရှိသေးတယ်ဘယ်တော့လစ်မလဲတော့မသိဘူးလေသွားတဲ့ခါကျကြည့်လိုက်လို့ချင်းကျွန်တော်ပါဆရာတဲ့မရှိဘူးဒီလိုတွေကအမှန်တော့အဲ့ဒီအချိန်မှာဘာကြီးမြင်နေလဲထိုင်းကုန်မြင်ရတယ်နော်အဲ့မှာဆရာကလည်းအဲ့လိုမဟုတ်တုံညံတော့မဟုတ်တုံစိတ်တော့တော်တော်ပေါ်ရတယ်သလားရန်ကုန်မှာဆရာနီးနီးလေ့ကျင်တယ်ရန်ကုန်မှာထိုင်တာဆရာရွှေကုနာထိုင်တာကိုကဆရာရွှေထိုင်နေကကိုကဟိုဘက်လည်းလည်းသူထသွားဆရာဆိုမရှိတော့ဘူးဆိုတော့ဒါဟိုဘက်ထားတယ်တော်တယ်တော်သူပြောလိုက်တယ်ဆရာပြောမှဆုံးတယ်တဆရာရှုမရှိတော့ဘူးလေတော်သူပြောလိုက်တယ်ဆရာရှုဆရာလည်းဘယ်ရမလဲဒါမျိုးကတော့ပြင်းအောင်ပြင်းတယ်ဆရာရှုမရှိတာတော့အရင်မကြည့်ဘူးလို့
เสียชีวิตไม่ใช่อาสาดูได้เนาะเสียชีวิตถ้าปฏิญาณได้เสียเสียไม่ใช่อย่างนี้เสียเนี่ยอาสาชูตัวเองปฏิญาณได้มั้ยเสียไอ้ที่สิ้นซ้ําเลยเสียชีวิตไม่ใช่ล่ะลงในปี้ตัวมั้ยกิสาหมอบูเสียอไตฉิใต้ไม่ตีได้อยู่ทีเนี่ยมันกันแน่เหมือนตะคูไม่อยากได้เสียชีวิตไม่ใช่บาลุได้อาสาชูได้ดิเออเสียไม่ใช่อยู่ส่วนเสียจ้ําหมอมาถ่ายเนี่ยเสียไม่ใช่เนี่ยนอกจ้ําอย่างอ่ะอาสาชูเสียแต่ไม่ใช่ได้เนี่ยคงหมอคงสว่าอย่างเนี่ยไอ้สิเพียงนอกตะคูอ่ะคงอาสาชูอ่ะป่ะเนาะတော်တည်းရပါဆရာရဲ့လို့ခုံစားထိုးသွားလို့ပေါ့လို့ချက်ချင်းဆရာကောင်းတဲ့ပေါ်တယ်ဗျာမဟုတ်တော့ကတော့ဒါပေမဲ့အဲ့တော့နိယာမတခုနည်းလည်းကျွန်တော်မသုံးတတ်ဘူးလေမြင်လားဒါနိယာမပဲဟိုရုံနိုင်တဲ့ကိလေသာတသက်ဟိုအခန်းထဲကအမောင်ဖယ်ရတသက်ကုသိုလ်လိုလိုက်တာအကုသိုလ်တသက်ပဲနေတာကုသိုလ်လိုက်တယ်အကုသိုလ်လည်းအဲ့ဒါတသက်ကုသိုလ်အကုသိုလ်တသက်โอ้มีนจองเนี่ยยีไล่တော့အမြင်ကြောင်းအနေရောင်ဖြစ်နေဖြူပေါ်လာတာတတ်တတ်ဟူထားတိုင်းအောက်ကထိုင်ကုန်ပေါ်လာတာအဖွဲအဲ့လိုဖြစ်နေအားလုံးက different ဖြစ်နေကြတယ်အားလုံးသဘောတရားတော့ the same replacing အစားထုံးနေတဲ့သဘောကြီးကျွန်တော်ဘာမှလုပ်เสียဘူးမလုပ်ဘူးသဘာဝတရားကြီးမှာဒါကဘယ်အနတ္တလို့တတ်ချင်တတ်မှန်ကန်လဲအမြင်လို့တတ်ချင်တတ်အတိုင်းရှိကိုသိတယ်လို့ပဲတတ်ချင်တတ်အဲ့အကုန်ပဲဟဲ့လားအဲ့တော့ယုံနိုင်တဲ့ကိလေသာနှစ်ခုရှိတာမဟုတ်ဘူးယုံနိုင်လို့မသိတာနဲ့ကိလေသာဖြစ်နေတစ်ခုတည်းပဲအပုနဲ့အေးကနှစ်ခုရှိလားအပုနဲ့အေးနှစ်ခုရှိလားအဲ့ဒါဘယ်လိုရှိဘယ်လိုမရှိတာအဲ့ဒါတတချမ်းသာစင်ရနှစ်ခုရှိလားဘယ်လိုပဲရှိတာဟောစင်ရရောက်တာလေချမ်းသာဟောတည်သားပဲနော်ဆရာတော်အပူရည်တင်းတယ်သူတို့ကတည်ပြီးသားတွေလေကဲဟာတဲ့ဝမ်းတောင်းမှန်ပါတယ်။အော်ဆရာပြောတာကိုသိခံနားထောင်နေရတယ်သူတို့ကတည်ပြီးသားတွေဒါအမြဲဆရာထက်ထက်ပြောနေဒါတွေတည်ပြီးသားတွေဟုတ်ပါပြီ။နောက်ဖြေအောင်မှမတည်တာတွေတင်ပေးလိမ့်မယ်ဆရာသက်ကအဲ့ဒီတည်မှသူကမတည်တာ။ဟာရဲ့ကြောင့်မတည်တော့ဘူးသူကဟမ်ဆရာများများသာတင်လိုက်သူကနည်းနည်းမာနာကြီးနေတယ်ဆရာနဲ့နောက်သူတို့မတည်တာတွေဟာတင်ပြလိုက်ဝီတီ second ချက်တွေတင်လိုက်မယ်နော်အဲ့ဒါမှအဲသဘောပေါက်ကြည့်ရတာဒီအဖွဲကကိုတာဝကမဟုတ်ဆရာတို့တာဝကဖြစ်လိမ့်မယ်ဘာလို့ကိုနှစ်ပေါင်း၄နှစ်ကျော်ပြောလာတာဘာမှတိတ်မထူကြဘူးနော်အဲဒါလည်းစမ်းသပ်ကြည့်တာလေဆရာလည်းဒါလည်းလုပ်ရမယ်ဟုတ်လားနော်ဒီနေရာမှာလူတိုင်းတက်ထိုင်နိုင်ရမယ်ဆရာအဲ့လိုလိုချင်တယ်နော်အဲ့တော့ဒီသဘာဝရဲ့နေရာမှာရှိတယ်အဲ့တော့နှစ်ခုရှိရယုံနဲ့နဲ့ကိလေသာရှိရယုံနဲ့လို့မသိလို့ဘာဖြစ်နေလဲကိလေသာဖြစ်တာဒါအရေးကြီးတယ်ဒီဟန်တို့ကအဲ့ဒါပညာပဲအခုဆရာပြောလိုက်တာပေါ့ပညာလို့မသိဘူးအမောင်ကြီးဖယ်တယ်မလို့အလင်းမဲ့လို့လိုက်တာ ਨੇ အမောင်ကဖယ်ပြီးသားမြတ်စွာဘုရားရဲ့တရားတွေကတဏှာချုပ်တာနိဗ္ဗာန်မှာကိလေသာပယ်ဖို့သာကြီးပဲမှတ်တယ်နော်ကိလေသာချုပ်တာ ਨੇ နိဗ္ဗာန်ပဲမှတ်တယ်နော်လွတ်လွတ်လေးရပြောပြတာအလို့ပြောနာမဟုတ်ဓမ္မစေကြမှာတဏှာချုပ်တာတဏှာဆိုကိလေသာစိတ်ကိုညှဉ်းညူးစေတယ်အဲ့တော့ကိလေသာငြိမ့်လိုက်တာနဲ့ဘာရောက်သွားနိဗ္ဗာန်ရောက်ပြီမှတ်တယ်နော်ကိလေသာငြိမ့်တာနဲ့ဘယ်ရောက်လာနိဗ္ဗာန်ရောက်ပြီဆရာပြောချင်တယ်နော်ကိလေသာငြိမ့်တာနဲ့နိဗ္ဗာန်ရောက်ပြီကိလေသာဆိုတာကဘာလို့မသိလဲလဲယုံနံကိုမသိတာအဲ့ဒါအဝိဇ္ဇာကိုပြောတာအဝိဇ္ဇာကိုအဝိဇ္ဇာပြောတာအဝိဇ္ဇာကြောင့်တဏှာလာတာဒီယုံနံကြီးကိုငါငါ့ဥစ္စာအနေနဲ့ကျွန်တော်သဘောပေါက်သွားပြီမြင်သွားပြီအဲ့အတ္တဒိဋ္ဌိပဲဒီယုံနံကြီးကိုငါငါ့ဥစ္စာငါပိုင်တယ်ဒီယုံနံငါပဲငါပိုင်ဆိုင်လို့ရတယ်အာပြောခြင်းပြောလို့ရရင်ငါသွားခြင်းသွားလို့ရတယ်။အဲဒီလိုထင်လိုက်ပြီ။ကိုယ်လိုတိုင်းအကုန်ဖြစ်တယ်။ဒီလိုသိနေတာကျွန်တော်တို့ကမှန်ကန်တဲ့အမြင်တစ်ခုမရဘူး။အဲတော့ဒီယုံနယ်လို့မသိလို့ဘာဖြစ်နေလဲကိလေသာ။ကိလေသာငြိမ်းတာလည်းပဲရောက်မှာနိဗ္ဗာန်ရောက်မှာ။ကိလေသာဘယ်လိုငြိမ်းမလဲ။ယုံနယ်လို့သိလိုက်တာနဲ့ကိလေသာအဲဒီယုံနယ်လို့မသိလို့ကိလေသာဖြစ်သွားတာ။ကိလေသာတသက်ပဲနေကြ။အဲတော့ယုံနယ်လို့သိလိုက်တာနဲ့ဘာဖြစ်သွား။ကိလေသာငြိမ်းပြီလို့တကယ်သိသွားလို့ချင်းလေ။ဆရာပြောပြမယ်ထိထိတယ်မှတ်လိုက်တယ်နဲ့ဆရာတော့ပြီးနေပြီနိဗ္ဗာန်ရအောင်နေပြီဉာဏ်ပေါ်တယ်လေထိတာသိလိုက်တယ်နဲ့ဘာသိလဲယုံနံသိပြီယုံနံသိလိုက်တယ်ကိလေသာငြိမ့်ပြီကိလေသာငြိမ့်တယ်ဘာလို့နိဗ္ဗာန်ဆရာတော့ထိထိတယ်လို့သိလိုက်တယ်နဲ့ဘုဘကကိလေသာငြိမ့်မဲ့အဝိဇ္ဇာပဲတဏှာချုပ်မဲ့ချက်ချင်းဉာဏ်ဉာဏ်ကိစ္စပညာကိစ္စချက်ချင်းသိတယ်ဉာဏ်အခုလူတွေကဘယ်လိုဖြစ်နေတော့ထိထိတယ်ထိတယ်ထိတာယုတ်သိတာနဲ့ဆိုတော့ဟာအဝိကိလေသာပယ်မှန်းလည်းမသိဘူးကိလေသာဖြစ်မှန်းလည်းမသိဘူးအဲ့တော့ပညာပိုင်းမသိဘူးသစ္စာမဝင်တတ်ဘူးဝင်နေတဲ့တူဘာပြောတော့ဘာလို့ရမအောင်ဆရာရဲ့ဒီထိတာတိတာပြီးတော့လောက်ဆရာကုန်းနေပြီညံမဲလို့တာ
အဲ့ဒါလေးသင်တဲ့ခါကျဆရာလေးပဲပေါ်နေရတယ်ငါတို့လောက်တော့အားမထုတ်ဘူးတဲ့ဟာပြဿနာတက်ပြန်ရောညံကိစ္စပြောတော့ညံကျင့်ပါစရာမလို့ညံလေဒါပဲလေဟိုကတော့ကိုယ့်ကိုကျင့်ပေါ့အဲ့ဒါပြောတော့လေဆရာလေးပဲပေါ်နေရတော့ဟာကျွန်တော်တို့ကဘာလုပ်ရမှာတော့ပြောကျင်တာကြောင်းမြန်ဖြစ်နေကိုကပဲအစစ်စစ်သူတို့ရှိလာခန်းနေရတယ်လို့ဖြစ်နေဒါမှမဟုတ်နောက်တစ်ခါဆောက်လို့ချင်းလို့ဆရာအနိုင်မှာဆောက်သူတို့အမြင်ထားနားထောင်ပြန်သူတို့ကဒီဆရာတိတ်မဆိုးပါဘူးအဲဒီလိုလာမှာပြောကျင်တာနော်အဲ့လိုစောက်ခိုင်းမှာသူတို့အမြင်ထားမှာစိတ်လို့ဥရောပပါလီမန်တွေကမြင်မှုလားဩအဲ့လိုသဘောပေါ်အောင်အဲ့တော့ပညာပိုင်းဆိုင်ရာတာကျွန်တော်အားနေတာဒီတမာရီပိုင်းဆိုင်ရာထိထိတဲ့မှတောသွားတဲ့မှလှုပ်လှုပ်တဲ့မှဝါဝါနဲ့မှမြင်းမြင်းနဲ့မှနောက်ကြတော့ဒီလိုသိလိုက်တာပဲနော်ကျွန်တော်ကဒီဘက်ကကိလေသာငြိမ်နိဗ္ဗာန်ဖြစ်နေပြီဒါပဲရှိရကိလေသာငြိမ်မဟုတ်ပဲဒါပေမဲ့ကျွန်တော်ကယုံနံနဲ့ကိလေသာမျိုးရှိရယုံနံသိလိုက်ကိလေသာကယုံနံကိုမသိလို့ကိလေသာဖြစ်တယ်လို့မသိတာဒါကိုသင်ရမှာကျွန်တော်ကယုံနံလို့မသိလိုက်တဲ့နဲ့အဲ့မသိတာကိလေသာပဲကိလေသာကိုကျွန်တော်နားမလဲဘူးဒါသိမ်မွေးတဲ့ကိလေသာအနုတ္တိယကိလေသာကျန်းနေတဲ့ကိလေသာမဟုတ်ဘူးယုံနံလို့မသိတာကကိလေသာကိလေသာတသက်ရှိနေတာမဟုတ်ဘူးအဲ့မသိလို့ပဲမသိတာမျိုးပြီးတော့လောဘဒေါသတွေဖြစ်ရတာမောဟတွေကကျွန်တော်တို့ပါဒါပဲအဓိကအဲ့တော့အဓိကယုံနံလို့မသိတာပဲကိလေသာဆိုတာကိုကျွန်တော်တင်ပြနိုင်ရမယ်ကိလေသာတသက်ရှိနေတာမဟုတ်ဘူးမှန်ကန်တဲ့အမြင်တစ်ခုမရတာကအဲ့ကိလေသာပဲတဏ္မာဒိဋ္ဌိမဖြစ်တာမှန်ကန်တဲ့အမြင်တစ်ခုကိုမရှိတာကအဲ့မှန်ကန်တဲ့အမြင်တစ်ခုကိုမရှိတာကကိလေသာဖြစ်တယ်ယုံနံလို့အမှန်မသိတာကမသိတာကိလေသာပဲမသိတာကိုကျွန်တော်ကိလေသာလို့မထင်ဘူးဖြစ်နေအခုကတိမ်မွေးတဲ့ကိလေသာဟာ invisible development မမြင်နိုင်နဲ့ဟမ် invisible တော့ကြားဘူးလားဟမ်ဘယ်ဘာကြားဘူးလဲခဏတော့အဲ့ရုပ်ရှင်လာမှာအဲ့ invisible ဆိုရုပ်ရှင်ရှိတယ်ရုပ်သူတို့ရုပ်ရှင်ရိုက်ပြအောင်လုပ်ဖြစ်နေမမြင်ရဘူးဒါ invisible ကခုဒီကိလေသာလည်း invisible မမြင်နိုင်ဘူးကျွန်တော်ဒီကိလေသာသူတို့ရုပ်ရှင်ရိုက်ပြမှာတည်းနားလည်ရမှာဖြစ်နေရိုးရိုးစကားနဲ့ပြောဟိုအနုတရားတော်ဆိုမင်းရောက်ဘူးကျွန်တော်တို့ကကျွန်တော်ကမမြင်နိုင်ဘူးအဲ့ဒါကိုကိလေသာလို့မသိဘူးဒီယုံနံကိုမသိလိုက်တာကဘာဖြစ်နေကိလေသာဖြစ်နေအဲ့ဒါအရေးကြီးတယ်ကျွန်တော်ကယုံနံကိုမြင်မှုကမခက်ဘူးဆရာပြောချင်တာဒါပေမဲ့ဒီယုံနံကိုသိလို့ကိလေသာအဝိဇ္ဇာတဏှာခြုံငိမ့်သွားလို့ညံညံညံကပဲဒီအဝိဇ္ဇာတဏှာကိုဘယ်သူကပယ်မှာညံပယ်မှာကျွန်တော်ကဒီညံမဖြစ်တဲ့အတွက်အဝိဇ္ဇာတဏှာမပယ်နိုင်ဘူးဟုတ်အဲ့တော့ယုံနံကိုသိပြီနဲ့ तू ဘာမှမပယ်နိုင်သေးဘူးအဝိဇ္ဇာတဏှာမပယ်နိုင်သေးဘူးမပယ်နိုင်တော့ဘာမှမတူဘူးလေသူကဒါပဲလာပြောနေဆရာတိုးတာထိတာတိတာဒါတော့သိနေပြီတိုးတာတွန်းတာသိနေပြီဟာပြောရတယ်လေဒါယုံနံမဲ့သိနေသေးတာသမารိနယ်ပဲရှိတယ်။သမာရိမိတ်ကိုရတတ်မှုသာပဒနာလေ။ဟုတ်တိုင်းမှန်သာတော့သိနေမှန်နဲ့။ရတတ်မှုဉာဏ်တော့ရတာလေ။ဒါပေမဲ့ဒီအဝိဇ္ဇာတဏပယ်နိုင်တဲ့ဉာဏ်မရဘူး။ပညာပိုင်းဆိုင်မရ။တမ္မာသင်္ကပ္ပတမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်တစ်ခုကိုမရဘူးကျွန်တော်တို့။အတိုင်းရှိတစ်ခုကိုမှန်ကန်တဲ့အတိုင်းရှိတစ်ခုကိုသိတယ်။ဒါပဲဆိုတာ။အဝိဇ္ဇာတဏအဝိဇ္ဇာပင်ကိလေသာငြိမ်းတယ်လေ။အဝိဇ္ဇာပင်ဘာဖြစ်လဲ။ကိလေသာအဲ့ဒါမှန်ကန်တဲ့အမြင်တစ်ခုအဝိဇ္ဇာပဲလိုက်တဲ့နဲ့ကိလေသာညင်းအောင်တတ်တတ်လုံနေစရာမလိုဘူးအဲ့ဒါလေအတိုင်းရှိကိုသိသွားပြီဒါပဲလို့လို့စရာဒီဟာပဲလို့စရာရှိတယ်ဒီပြင်ဘာမှလို့စရာအပိုးမရှိဘူးလို့အဝိဇ္ဇာပင်လက်ယုံနံကိုမှန်ကန်သွားမြင်သွားပြီအဲ့ဒီဟာပဲလို့တယ်ကိလေသာတတ်တတ်ပဲနေစရာမလိုဘူးဒါလည်းမှန်ကန်တဲ့အမြင်တစ်ခုပဲအဲ့ဒီအတွက်ပဲကိုလုံးရမှာဓမ္မပြပါရကိုပြောနေမှာကိုလုတ်ကိုကိုပြောတာကိုယ်အလုတ်ကိုလည်းကိုသိရတယ်ကိုအလုတ်ကဘယ်အတိုင်းရှိသည့်သိတယ်ဆိုကိုလုံးမယ်လို့ကျန်တဲ့ဓမ္မပြပါလုံးလိုက်မယ်ဓမ္မအလုတ်ကကျွန်တော်လုံးဆရာမလုပ်ဘူးဓမ္မအလုတ်တော့အဲ့ဒါမဲ့စင်းရဲလည်းနှမျိုးရှိရကိလေသာစင်းရဲနဲ့ခန္ဓာစင်းရဲကိလေသာစင်းရဲချုပ်အောင်မယ်လို့ရတယ်ခန္ဓာစင်းရဲချုပ်အောင်လို့ဆရာမလုပ်ဘူးကိလေသာစင်းရဲလုတ်လိုက်တဲ့နဲ့ခန္ဓာစင်းရဲချုပ်ပြီးသားအဲ့ဒီအတိုင်းရှိကိုလည်းသိရမယ်အဲ့ဒါလည်းမှန်ကန်တဲ့အမြင်တစ်ခုပဲအဲ့တော့ကိလေသာစင်းရဲအရင်ချုပ်ချင်တာလားခန္ဓာစင်းရဲအရင်ချုပ်ချင်တာလားဟာတေချာပြောလေဒါကမှန်ကန်တဲ့အမြင်တခုဆိုတာဒါပဲအဲ့တော့မှန်ကန်တဲ့အမြင်တခုသုံးမလဲအတိုင်းအရှိကိုတည်ခြင်းဆိုရဲခေါင်းစဉ်လေးနဲ့ iPhone နဲ့မျက်နှာလောက်ရေးကြပါလားခေါင်းစဉ်တိုက်ရေးချက်တဲ့ရှားပြီကျွန်တော် challenge ယူလေကိုကိုနောက်တိုင်းနိုင်ငံနေအဲ့တိုင်းလောက်သွားတာ
Now dai nai ngai ni ma training pi le da khong sin de khu knowledge pi lai de sa phat ai ga na pat de ko myin khu yee ga twa bru ma tin ma ni a de chu sa ya da chu na lo chu na lo ma u le sia sia chan akong yee ba da tu a like ku a a lo che phi chu na nai ngai da ba pi lo mei twa saung wa au mei twa training ya da ba ဟမ်အဲလူကြီးရောကလေးရောအတူတူပဲ training ရလို့ပြတ်လူကြီးတွေကတော့ပို့ဆိုတယ်ကလေးတွေကမှစောင်းမဆိုကြောက်လို့ကြေးတယ်လေဒီလူကြီးတွေကြက်လမ်းမကြောက်ဖက်လမ်းပေါင်အိမ်ရောက်ပြစ်တာဟဲ့ဘယ်ရမလို့ဆရာလူတွေနဲ့ဖျားဘူးအတူသွားခီးထွက်တာဒီလူတွေကြောင့်ကောင်းကောင်းသိတာတဲ့လားဟမ်အကောင်းကောင်းသိတယ်သူကခင်မင်သွားတာပြောတာပါဩစိတ်နာရှိကြပါတယ်ဆိုတဲ့ကြောင့်သိသွားတာလူတွေကဘာတွေရှောက်တူမှမသိဘူးဟမ်အဲ့တော့ဒီမှန်ကန်တဲ့မြန်မာကန်တဲ့မြန်ပေါ့နော်တမ္ပါဒိဋ္ဌိဆိုတာဒါလေးပါနော်ဟုတ်ပါပြီခဏနားမှာဖြစ်ပါဒါဒုဒါဒုဂါဒုဓမ္မမေဆွေများမင်္ဂလာပါခင်ဗျာဒီခုလ9ရက်တင်တာပထမနေ့မှာကုသိုလ်ပြုကြတဲ့ကုသိုလ်ရှင်များအမိစင်းကိုပကြားကျင့်ကြောင်းပြုပါခင်ဗျာမန္တလေးတိုင်းဒေသကြီးစိုက်ပြောရေးမွေးမြူရေးနှင့်ဆံပြောင်းဝန်ကြီးဒေါက်တာစိုးတန်ဒေါက်တာခင်ခင်ကျော်မိသားစုမှပြီးတော်ရီမဲ့ဓမ္မလန်းဝိပဿနာစင်တာပြင်စာစာသင်ဆောင်အတွက်ဒုတိယအကြိမ်လှူဒန်းငွေ350ပထမအကြိမ်300လှူဒန်းပြီးစုစုပေါင်း350လှူဒန်းပါတယ်ခင်ဗျာဦးခင်မောင်ကြီးပမောက်ကဒေါက်တာခင်မေလင်းပြင်စာရိတ်သားအတွက်300,000ကျပ်စင်ကာပူမှဓမ္မမိတ်ဆွေများကပြင်စာရိတ်သားအတွက်96,800ကျပ်ဒေါက်တာဦးထေဝင်းဒေါ်မီမီဓမ္မဒေါ်မီမီတို့မိသားစုမှာဓမ္မလိုင်းရမုံငွေအတွက်9000ကျပ်